YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာမမလေးဟာဘယ်ကလေးဆက်တယောက်မလဲကိုဘာနေရတဲ့မိုးရတဲ့ကလေးဆက်တယောက်လေးမမလေးလို့ဟဲ့ဟောအုတ်ကညာတကောင်မရှောက်ပြောနေရလဲဒီမှာရှင်နဲ့ကျမညာပြီးခဲ့ဘယ်ကလေးမမြအောင်ခိခိမမရအောင်ဟာဘယ်ကဲဆိုမောက်ကလေးဆက်တယောက်မိုးပြီးတာနေမဘူးဗောကျမဘာလို့ကလေးဆက်တယောက်တော့မိုးရမှာလဲဟာဟာအေးဟာအေးဟာခလေးလူချင်းစိတ်တွေများပြီးလို့လေအိမ်မက်မက်နေတာအလို့တိအောင်မမိုးရသေးဘူးနော်ဟုတ်တယ်မမိုးရသေးဘူးမမိုးရသေးဘူး
ချင်းရှင်တို့ပြန်အိပ်ရမှာဟမ်ရှင်ဘာလုပ်လို့လဲဘာလုပ်မှာလဲအရန်နေလို့သေးတယ်အရန်နေလို့သေးတယ်လာမင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်နဲ့ဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်မဲတမက်ကလေပြောကောမပြောချင်ဘူးအမေပေးစားလို့သာယူရတယ်ခုနေမြပြန်အန်းလို့ရတယ်ပြန်အန်းလိုက်ချင်တယ်တိတာအဲ့ဒါပြောတာပေါ့အိမ်နာမှုဖရာတီဆေးမီရေစုပ်တို့ဤသုံးမျိုးချက်မပါနောက်ပြန်ခတ်တီအမျိုးတဲ့အေးတီတာရှင်ညီတော်ယောက်ျားမရလို့အပျော်ဟိုင်းကြီးဖြစ်နေတာလေအိမ်တော်ကြီးအကြောင်းကိုဘာသိလို့ဝင်ပြောနေတာတော့သိလို့ယောက်ျားမြူတာပေါ့အမရေယောက်ျားတွေများလေကောင်းတာနည်းနည်းမကောင်းတာများများမဲဘာကိုကောင်းပြီဘာကိုမကောင်းတာလဲကဲပြောစမ်းပါဦးအော်သူတို့ရှားပွေးကျွေးမွေးလို့ကောင်းကောင်းမွန်နေရတာနင်းနေအော်သူတို့ကြောင့်စိတ်ညစ်ရတာများများတခါလေကြာရင်အရက်ကထွေးပြီးရစ်ချင်သေးတယ်ငင်းတော့ထားချင်သေးတယ်လေမလေငါတမက်ကလေအဲ့လိုလူစားမျိုးမဟုတ်ဘူးပါဇက်သေးကိုလက်ထဲနေအောင်မကိုက်တတ်ဘူးညိုချမညိုချမအေးတီတာနင့်ပါဇက်ကိုပိတ်ထားစမ်းအမေတမက်ကိုအမေပဲချိန်မွန်ချင်းမမတော့အမေပဲယူပေးစားတာအမေကြိုက်လို့ယူတာမဟုတ်အမလေးပြောတတ်လိုက်တာပြောတတ်လိုက်တာငါရှာဖွေပြီးပေးစားလို့ညယောက်ျားရတာပေါ့ငါထုံငါအာငါစနူမရဲ့ဟမ်ငါလာရှာဖွေပြီးမပေးစားလို့ရှိရင်လေညီလက်အေးတည်တာလို့ငေါင်းစင်းစင်းနဲ့ငါပြောတော့ရောဖက်ပြီးတော့နေရမှာအမအမသမီးကိုအမပြောရင်ပြောနော်အမငါပြောပြောဆွဲမထည့်နဲ့အမရဲ့နေရာကြီးကလေဟိုပိန်းနေတိဆွဲနေတာပဲကြောက်ဥပါလေပိန်းနေတယ်ပေါ့လားနေရာဟုတ်တယ်လေပြရမယ်ပေါ်ရင်ကဲပါအဲ့ဒါတွေအသာထားစမ်းပါအခုငါတမက်ကဘာဖြစ်နေလို့လဲကဲပြောဟဲ့ပြောပြလိုက်စမ်းပြောပြလိုက်စမ်းငါလိုယောက်ျားသူပဲနေအပြိုကြီးဆိုပြီးဂုံရှိမှလို့ပြည့်ပြည့်ပြတ်ပါဟုတ်တယ်သမီးအခုတော့ယောက်ျားယူတော့ကိုငြင်နေရအမေကြောင့်အောင်းမပြောပြန်ပြီငါအမေလေမိဘတော့ဝတ္တရားရှိတဲ့အတိုင်းညီကိုပေးစားတာငါစေတလောက်ညီမစော်ကားနဲ့ဆောင်ရမှာမဟုတ်ပါဘူးမေရဲ့အမေသမက်လို့ကောင်ကောင်းမှမကောင်းတော့ဟဲ့အမေသမက်အမေသမက်နဲ့ညီယောက်ျားမဟုတ်တဲ့အတိုင်းပဲဟာအမေပေးစားလို့ယူရတာလေအဲ့အမေသမက်လို့ပဲပြောရမှာပေါ့ဟဲ့အဲ့ဒီတော့ကညီမယူခြင်းဘူးဆိုရင်မယူခြင်းဘူးပြောပါလားအခုမှမအေးလို့လာပြီးတရားခါလို့ငါတော့ဟာတော့ဖွေရုံးမယ်ဩအမရဲ့အဲ့ဒီတော့ကတော့လှလှလေးမိဘစိတ်ဆင်းရဲမှဆိုလို့ကောင်းကျင်ခရနေမှာပေါ့ဒီပြောရမှာယောက်ျားမကောင်းတာလေအခန်းထဲမှာလေစာရွက်စာရည်တွေနဲ့ရှုပ်ပွားနေရပဲရှင်းပင်လည်းခဏပဲပြန်ပွားတော့ပြီးလမ်းလျှောက်ရင်းနဲ့ကော်ဖီတောက်တယ်တောက်ပြီးလို့ရှင်တွေ့ရနေမှာကော်ဖီပက္ကံတွေချတခါလုံးကော်ဖီပက္ကံတွေမှာပွားနေရပဲဟဲ့အဲ့ဒါကသူကအလုပ်ကိုအာရုံထားတာလေတိန်းနာဆက်တာညီးလို့ရမှာအမေကလည်းဒီချိုးပြီးလို့ရှင်လည်းခြေတော့မတော့ပဲနဲ့အခန်းထဲဝင်လာတယ်အခန်းရင်းတွေစိုးကုန်အောင်အနောက်ကလိုက်တော့ရတာစက်ပြတော့ဆိုလည်းချကျင်တဲ့နေရာမှာချရပဲတော်သေးတာပေါ့စက်ပြတော့ဖြစ်တယ်လို့ဘာမှလည်းတရားမရှုပ်နဲ့နဲ့ဩပါစံနေဆိုဟိုချဒီချဆိုရင်အိမ်ပေါ်တွေပါကိုလိုကုန်မယ်လို့အဲ့ဒါပြောတာပါဒီမလေးကလေအိမ်ပါမရှိဘူးပါရောက်ပြောနေအိမ်မရှိနေရဘူးလားအိမ်ပေါ်မရှိဘူးလားကဲပါတော်ပါတော့အမေသမီးအစီကမရှိဘူးဟဲ့ညီဖေတော့ကလည်းဒီတိုင်းပဲဒါမျိုးကလေမိမအစီကလုပ်ပေးရမှာမိမသာထိန်းနိုင်မယ်ဆိုလို့ရှိရင်လေအဲ့ဒီစီကံအောင်မှာယောက်ျားပြားပြားဝတ်ပဲဒါတွေအလုံးကညီလိုတာလားလားညီလိုတာဟာမင်းကလည်းပြောတာသမီးဖြစ်ကြီးပဲသူ့သမက်ကြတော့အဖြစ်တစ်ခုမှမပြောပြန်ရှိသေးတယ်အမေရဲ့အဝတ်လျှော်ဖို့ပစိုးတွေအင်ကြီးတွေလဲလေအဝတ်လျှော်ဖို့ချင်းထဲမှာရအောင်မထည့်ဘူးချုပ်ပြီးတော့ထားခြင်းတဲ့နေရာမှာထားတာနှစ်နှစ်တော့ပွားဆိုလဲတုတ်ပြင်တန်းပေါ်ပြန်မတင်ဘူးသရေစာဆိုလဲအိမ်သားထဲယူသွားပြီးထားခဲ့ညှပ်ပတ်လိုက်တာမှလေပြောမကုန်မတော့3000ဖြစ်နေလှလှအဲ့ဒါတွေအားလုံးကပါမွားတွေပါလှလှရဲ့ကဲညို့ငါမေးပါအောင်မယ်ငါသမက်ကအရက်တောက်သလားမိမရှုပ်သလားကဲပြောစမ်းပြောစမ်းပြောစမ်းအဲ့ဒါတော့မရှိပါဘူးเออไอ้หลอယောက်จ้าမျိုးอ่ะလေဒီခစ်ကြီးတဲ့မှာရှားတယ်ဘာမဟုတ်တာလေးကိုဇာချဲ့မနေဇာမှာ ਨੇ လှလှရဲ့ဟမ်ညီကုနာပြောနေတာတွေအားလုံးอ่ะလေငါတမက်ရဲ့အပြစ်မဟုတ်ဘူးညီညံ့လို့ဖြစ်တာညီကစီးပွားထွက်ရှားနေလို့လားဟမ်အိမ်မှုကိစ္စတွေအားလုံးညီလောက်ရမှာပေါ့ဘာပဲဖြစ်ဖြစ်
အဲ့ဒီယောက်ျားနဲ့ပတ်သက်တဲ့ညာအကုန်လုံးကအမဲကြောင့်ဖြစ်တာကြီးပဲဟုတ်တယ်မဲမဲအေးပါအေးပါဟိုကောင်းနာလေးတွေကြတော့ဟမ်ပြောလေအမဲသမက်ကဘာကောင်းနာရှိလို့လဲအပြိုတော့လို့လဲလွတ်လွတ်လပ်လပ်မနေရအဲ့ဒါကြောင့်ပြောတာဗောငါလို့အပြိုကြီးလုတ်ပါဆိုအိမ်နာမှုဖျားဒီဆေးမင်းရေစုတ်ကဲတော်ပါတော့အေးတီတာရဲ့တော်ပါတော့ဟဲ့တလားလေသူ့ပါဇက်တဲ့ရှိတာတွေကိုပြောနေတာသူ့စိတ်ထဲမှာလေယောက်ျားမှယောက်ျားငါမသိတာလိုက်လို့ဆယ်လေးတက်လာအရှိကိုတူးမဲသွားတယ်ပြီးရပြီကြားလာပြီ။မောင်ရေမိုးချိုးလေးဝေစားတော့လဲပြီ။ဒီမောင်မင်းကဘယ်ပြန်လာ?အမေရောအရင်ပြန်လာလေ။ဒါတော့မှအမေကမောင်ကတော်ပြန်ရောက်နေလာပြီပြန်တော့ဆိုပြန်လာ။ပါလေချိန်နေ။ရှင်းစားဖို့ရမယ်မင်းကဟင်းတွေချက်ပေးလိုက်တာ။ရှင်းအပြင်တစ်ခေါက်ပြန်ထွက်အောင်မလား။အခြားကိစ္စတော့မရှိပါဘူး။ရုံးကဖုန်းဆက်တော့သွားမှာပေါ့။ဘာဖြစ်လဲ?ရှင်အလုံးကလည်းအိမ်ကရတယ်လို့မရှိဘူး။ကျမတငယ်ချင်းအိမ်ကဖျားကူးစုသွားလို့ရှင်ရှင်ခေါ်သွားမလို့ဘယ်ချိန်လဲ?ညနေ9:00နာရီ။အဲ့ဆိုရင်တော့ဟိုမင်းရေမိုးချိုးပြီးတော့ပြင်ဆင်ထားလိုက်လေ။ကျောင်းကဖုန်းမလောက်ဆိုရင်ငါလိုက်ခင်။ထူးထူးပြင်ဆင်မရှိပါဘူးတငယ်ချင်းအိမ်ပဲဟော။မင်းကွာရေလေးရောချိုးလိုက်ပါ။ဟာเดี๋ยวมันแม่มาตะคาชูไว้ไว้ต่อยก็พอเหรอชีชูออกมาแล้วเปลี่ยนดิเมคอัพเลนเปลี่ยนเสียมาแล้ววินเลยดิวุ่นเลยแล้วปုံซูปั้นซูดิทีโลไม่มาก็อเมรุเปซ่าตรงอ่ะงาบาพี่รู้ลักขันแก้มีดาเลยโหไม่ดีฮัลโหลเมียเมียตาบาอ๋อเฮตาเปียวเมียบอลิทีนี่15ရက်ရှိနေပြီဟိုမနေ့ကလေအမေနဲ့အမေရှင်မနဲ့တွေ့တုန်းက तू ဘာပြောသေးလဲဘာထုတ်သေးလဲမင်းဟမ်ဘာလဲဟိုကိစ္စလားဟမ်ဘာမှမပြောမထုလို့နေမှာပေါ့ตาရဲ့ဒါများကို့ဘာသာကိုမေးလေရတဲ့ဥစ္စာကိုအမေကလေဟိုအမေတို့ကအဖြစ်သေးနေရလေအမေမေးပေါ့တဲရတယ်ဟေးတဲရတယ်ကျုပ်တို့မှာသားလေးတယောက်တည်းရှိရမျိုးဆက်ပြတ်သွားလို့မဖြစ်ပါဘူးမင်းကလေလေအတုံးမမကြောက်ဘူးဟင်အမေရောမဘာလို့အတုံးမကြောက်ပြောတာလဲအမေကလေအဲ့ဒါတော့မင်းကမင်းသိမှာပေါ့ဒါတခြားဆက်ပြောစရာမရှိဘူးမလားပြောစရာမရှိရင်မမေသားပြူထမင်းခုချွေးလိုက်အောင်ဒါပဲနော်ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါပဲနော်ဟောဒါလေရှင်းလောက်ကဖုန်းဆက်ခေါ်ပြီလားမဟုတ်ပါဘူးအမေစီဆက်နေแกก็ดูตัวมาดีเวซ่าเลยล่ะห้องด้วยเลยบาผิดโหล่ะทําไมซ่าไม่ยินตัวมั้ยนะทําไมซ่าไม่เนโอเอ็งนี่แหละทําไมอ่ะอย่างนี้อ่ะห้องนี่มาดิฮะตั้วเล่ๆว่ะตัวจะลูเล่งาโหเลยแม่งมาก็ไม่เซ็นไหนรู้ทีนึงมั้ยนี่โอซ่าไม่เล่นจริงเลยหูซั่วจุโหล่ซั่วล่ะเนาะตั้วนี่มาพยากู้สู่ตัวมาอะไรนี่โลโลล่ะบาเลยฉันจั๊วจริงโหล่ะฮะล่ะอเมียอ๋อบาบอกเลย
ဟုတ်ပါငါကမေ့ဘူးခလေးကိစ္စမေးတာဘာမှမထူးသေးဘူးကပြီးတော့နောက်တစ်ခါဆိုသူ့လာမမေးနဲ့တိကျင်ငါငါနင့်ကိုမေးကြည့်တဲ့ဟုတ်တာပဲရှင်းရတယ်မိမကိုဝင်ရှိမရှိဘူးမိမကိုကြော်ပြီးတော့အမေကိုမေးရတယ်ရှင်းတယ်ဦးကြောင်ကြောင်နဲ့သိလားအခုဖခင်ကိုစုံနဲ့ဆွဲကြိုးတွေနဲ့ပါဆိုင်လို့လေဆွဲကြိုးဝုတ်လို့ရှင်ခလေးရမှာဟိုအဲ့ဒီလက်လာလေးဝုတ်လို့ရှင်ခလေးရလာဒီတလွဲနေပြောနေလေဟာနင်ကလေပြောလိုက်မဆိုင်တာတည်းကြီးပဲအာမဆိုင်တာပြောတာရှင်လေရှင်မဲကျမကိုဟိုလှည့်ပြောဒီလှည့်ပြောနဲ့ရှင်နဲ့လာထမင်းစားမယ်ပြင်သွားမယ်မနန်းလေးတီတီချစ်ဟုတ်ကဲ့ကျမမယ်ဟိုကျမအမ်ကနေပြောလို့ရတယ်အော်အမ်ဒီကြီးရဲ့လုပ်ဝင်လာအောင်ရှင်ဟုတ်ကျမအပိုင်မှာယူပြီးသားပါอ๋ออ๋อโหไดมัดตุ้มแม่ท่าโกกาရှိတာတက်မှာမြင်อ๋อဟုတ်ဟုတ်အဲ့အဲ့လိုစနေမယ်ဆိုလည်းတွေ့သွားလိုက်ပါကျွန်မနေလိုက်ဟုတ်ကဲ့ပါကိုကေးဟိုသူက MD နဲ့အပိုင်းမှာယူထားတာတဲ့အဲ့ MD မရှိလို့ကိုကံတွေ့ချင်လို့ပဲထိုင်ကျွန်မနမ်းမေတီးချစ်စီရပါကျေရမှာငါမနမ်းမေတီးချစ်စီရဟမ်ဟုတ်အောင်လာကြဗျာမဟုတ်ဘူးရှင်နမ်းမေတီးချစ်စီရပါဟုတ်ကဲ့မတ်တီးနမ်းမေဟိုဟိုကလေမတ်မေတီးမေမတ်မေနမ်းမေနမ်းမေတီးချစ်စီရမတ်နမ်းမေဟာနမ်းမေရှိရတယ်ကျွန်တော်မှတ်မှတ်နိုင်မဖြစ်နေကျွန်တော်အားနိုင်တာဗျာရပါရှင်ဟိုကျွန်မ MD နဲ့တွေ့ဖို့ချိန်တာလို့ပါဟုတ်ကဲ့ကျွန်တော် MD မှာခဲ့ပါတယ်မှာခဲ့ပါတယ်ဘူးလို့တယ်ကျွန်တော်နဲ့ဆွေးနွေးလိုက်ရပါလားဟုတ်ကဲ့ပါဟိုနောက်မတ်တီးတီးဟိုဒီလိုလုပ်ပါလားရှင်ဟိုကျမတို့လေအဲ့နမယ်ကခေါ်ဝါခတ်နေရဲဆိုရင်ဟိုတငယ်ချင်းတွေခေါ်တယ်လို့လုံမလို့ပဲခေါ်ပါလားကျွန်တော်အားနိုင်တာဗျာဟုတ်ကဲ့နတ်လုံမဟင်ဟာဟိုအရှိကဟိုမမထဲပဲနဲ့လုံမလို့ပဲခေါ်ပါရှင်ဟုတ်ကဲ့ဟိုလုံမဟုတ်ကဲ့ဟိုလေဒါကျွန်တော်တို့ကွန်ပျူတာကနေပြီးတော့ဟိုလိုချင်တဲ့အချက်လက်တွေပါဟုတ်ပါလေဒီထဲမှာကျမတို့ဘက်ကနေပြီးတော့လုပ်ပေးနိုင်တဲ့အကြောင်းအရာလေးတွေပါပါတယ်။ငါတော့ဖတ်ကြည့်လိုက်ပါနော်။ဟုတ်ကဲ့။ဟောဒီချက်ရက်တွေကိုကျွန်တော်တို့ဆွေးနွေးပြီးပြီဆိုရင်တော့ဟို MD တွေရဲ့သဘောတူညီမှုယူဖို့အတွက်ကျွန်တော်တို့တစ်ခေါက်တော့ပြန်ပြီးတွေ့ရပါလိမ့်မယ်။ဟုတ်ကဲ့။အခုတော့ဆိုတော့ကျွန်တော်နေ့ကဆွေးနွေးလိုက်ရပါတယ်။နော်။ကဲအဲ့ဒါဆိုရင်ကြည့်လိုက်ပါကျွန်တော်ဒီနေ့ဆွေးနွေးတာကတော့ကျွန်တော်တို့နှစ်ယောက်ကအားလုံးအမြင်လဲတူတယ်ကိုယ်လဲမှုလဲဘာမှမရှိဘူးဆိုတော့အောင်မြင်ဖို့ကတော့တရားတော်ရှိပါတယ်စာတုထုတ်တဲ့ပွဲကိုတော့လာမယ့်6ရက်နေ့မှာစီရိုနာဟိုတယ်မှာလုပ်နိုင်မယ်ဟုတ်ကဲ့ပါအဲ့ပွဲမတိုင်ခင်မှာကျွန်တော် MDC ကနေပြီးတော့အကြီးအကျယ်ရအောင်ကျွန်တော်တို့ကစူးစမ်းနေတယ်ဟုတ်ကဲ့ပါရှင်ကဲအဲ့ဆိုလို့ရှင်ဒီနေ့ကိစ္စအားလုံးဆင်ပြေသွားပြီဆိုတော့ကျွန်မဖုန်းပြပါအောင်ပြန်လိုက်ပါအောင်ကျွန်မရှင်ဘာလဲကျွန်တော်ပြောမှာကျွန်တော်အာအားလုံးနိုင်ရောဘာများကြံသေးလို့လဲမသိရှင်အောင်အမနာပါနဲ့ရလာတယ်ပြောပါဘော်လေးကျွန်တော်တကယ်အားနာတာပါတော့ပြောပါမလေးမပြောလို့လည်းမဖြစ်လို့ပါဟိုကဒါမဲ့အဲ6ရက်နေကြရင်လေလုံးမဲ့ပွဲမှာထဲဖို့အတွက်အမှန်စီရွှေချပတလားရှာတာအဲရှာမတွေ့လို့ဘာမှရှာမလဲမသိဘူးဩအဲ့ဒါဟိုရင်ချင်းမှုကိုစသွယ်လိုက်ရင်ရပါတယ်ရင်ချင်းမှုကိုမေ့ကြည့်လိုက်ပါဟုတ်ကဲ့ကျွန်မသွားတော့မယ်နော်ရှင်ဂျင်းမူနော်ဟုတ်ကျွန်တော်အားနာရတာလေးကပါရပါလေရှင်ဟဲ့ဟာဆွေကျေးဇူးမလားခဲမတွေ့ရကြပြီနော်ဒါပေမဲ့နေကတော့အရင်တိုင်းပါပဲဟဲ့နေအိမ်အောင်ကြသွားပြီဆိုပြီးဟုတ်တယ်
နင်ကအဆင်ပြေလားဟာဟာပြေရမှာဗောယတိပဲဟာနင်ကငါထက်အိမ်အောင်ကြတာနောက်ကြတယ်ဆိုတော့ငါနင်ရဲ့စီးနေရဗောဟဲ့ဒါနဲ့နင်အိမ်အောင်ကြီးကပြင်းစရာကြီးဆိုနင်ဘာလုပ်ဘူးဘသူပြောရမှာလဲအပျော်ကြီးအေးသေးတာဗောလာလုံးဆိုရုံများပြင်းလုံးလို့ရေးစားမချပဲနဲ့အိမ်အောင်ပြုတ်တော့လည်းမိဘပေးစားလို့ယူအခုကြတော့လည်းသူစိတ်ကြိုက်ပြင်းစရာကြီးဖြစ်နေတယ်မလာတော့မပြင်းပါဘူးအောင်မဲနင်အပြင်းထူကြီးထူတာကြောင်းကြရတယ်ငါမသိတာမှတ်လို့အခုကဘာဝင်မလို့လဲဘာလို့မဟုတ်ပါဘူးပြင်းလို့ဒီတိုင်းရှုပ်ကြည့်哦ငါပြောရမလားနင်ပြင်းကြည့်ပါလေကဲလာလာနင်ပြင်းတာကိုလိုက်ကြည့်ရင်လည်းတခုပဲအောင်ဟာဥပဒါသူတို့လုံးနဲ့သူအေးစစ်စစ်နေတယ်အဲ့ဒါကြောင့်လူမရဲ့ဒီရည်ပြောတာနေမှာအိမ်အောင်ရေးဆိုတာသူချစ်ကိုချင်းမှကောင်းတာဟာနင်တို့ကတော့မိဘပေးစားလို့ယူတယ်ဆိုတော့နင်တော့ ADS ဖြစ်မှာပေါ့ငါတို့ကတော့အိမ်အောင်တက်က6နှစ်ရှိပြီဆိုဝေးမချစ်လို့မွာတယ်ပြင်မှာသားတယောက်သမီးတယောက်ဘိုင်ထဲမှာတယောက်နင်ရောကလေးမယူသေးဘူးလားမယူသေးပါဘူးဟာဒီလိုပဲတစ်နှစ်လောက်တော့ဒီတိုင်းမနေဘူးနင်ရောက်မှရမြင်မရသေးလို့ဆက်စလို့ခါနေရပဲဆို။ तू ကတော့လူကြီးဆိုလို့ချင်တာပေါ့ဟာ။ဟဲ့။အဲ့ဒါဆိုနင်စေးတော့နင်ရောက်မှမပြေဘူး။ငါအဲ့လိုလူစေးတော့တာမဟုတ်ပါဘူး။ तू ကမရသေးရပါ။ကလေးကယူထားတာကောင်းတယ်နော်။ကိုယောက်ျားကိုစိတ်မချတဲ့မိန်းမတွေဆိုလို့ရှိရင်ကလေးကိုဗန်းပြပြီးတော့ကြောက်သိမ့်သွဲတာဟာ။ဒီကြိုးမြတ်နှစ်ချိုးသုံးချိုးပေါ့ပါ။ကိုကရိုးပါလေဟာပြဿနာမရှိပါဘူး။ဟဲ့။အရာရာအဲ့လိုမျက်စိမဲ့ပြီးယုံလို့မရဘူးဟဲ့။လူရိုးဆိုတာတင်းကျိုင်းကောင်းမှတော့မရှိတော့ခုခေတ်ကမီးတကြိုလည်းခက်နော်အဲ့ဆိုနင်းနင်းယောက်ျားကိုမယုံလားမလဲမယုံရေးချာမယုံမယုံနော်အဲ့ဒါကြောင့်သတိကပ်ပြီးလိုက်ဆောင်ကြည့်နေရတယ်ကျိုးကိုရှော့လိုက်တင်းလိုက်နဲ့နင်းမျိုးစုံသုံးရတယ်အင်းပေါ့လေနင်းကနှုတ်သေးတော့နားမလဲသေးဘူးပေါ့နောက်တစ်ချိန်ကျညုံကအပြည့်စုံပို့ချငါတို့ညောက်အေးစေးပါဟာဘာနင်းညာနေဘာပြညာညာပြညာမလို့ပါဘူးမလဲစွတ်လေအထင်ကြီးမနေပါနဲ့ဒေါ်လာလုံးဆိုရင်နင်းယောက်ျားကငါယောက်ျားကနိုင်ငံခြားကုမ္ပဏီမှာအလုပ်လုပ်နေကြတယ်ဒင်နာနဲ့ဆက်လာပြီဆိုရင်လည်းတတိယထားတော့ကျင်နာတရားလေးတွေပါလာပြီနဲ့နောက်ဆိုရင်နာမယ်မှန်းကိုကအလုပ်ကလွယ်တက်ပြီးတော့ချိန်မများတတ်ပါဘူးဟာအဲ့ဒါအဆမလို့နင့်ကိုရုံအောင်ပုံဆောင်နေတာနောက်ဆိုလေအိမ်အပောက်ဝါတော့မရောက်သေးဘူးအပြင်ပြန်ထွက်ဖို့ကြီးပြင်းနေမှာဟာခလာလို့ဆိုရင်ဘာဖြစ်တာလဲအလန့်ကြောင့်ချစ်ဒီဘာဘယ်မှမင်းမလည်းမသိဘူးသူတို့ကမ္ပဏီကလည်းမဟုတ်ပါဘူးဝတ်စုံမတူဘူးဒီလိုဘာသာလောက်တော့လည်းမသိဘူးဘာလို့ဆိုရင်တန်နေရလည်းတုံလို့ပါလားတိုက်ပြီးလည်းတုံလို့မနေပါနဲ့ငါတွေ့ကြုံရပြောရရင်သူတို့နှစ်ယောက်ပုံမှာရိုးရိုးသသပါဟဲ့ဆန်းတာတစ်ခုမှမတွေ့ပါဘူးဟုတ်ပါမလားယတိရဲ့ငါတက်ရှူလို့တော့မဝါတော့ငါလိုက်သွားကောင်းဟဲ့မလိုက်နဲ့မလိုက်နဲ့လိုက်သွားရင်ရုံးပြတ်တယ်ငါပြောရတယ်သူတို့နှစ်ယောက်ပုံစံရိုးသသားပါဒီလိုအလုပ်ကိစ္စတခုနဲ့လာနေမှာအဲနောက်ဆိုတော့အာမမခံနိုင်ဘူးနော်အဲ့တော့နင်ကနေဆက်ပြီးလေ့လာရေးလုပ်တော့အဲဒါဆိုရင်အဲ့ဒီမြင့်တင်နာပါမှာလားအဲဆိုဒီလိုရကြုံနေတဲ့နော်ရဲ့ဟိုလိုမရဒီရောက်တယ်ပေါ့ဘော့စ်ကကိုရီးယန်းစတိုင်စားကျင်တယ်ဆိုလို့အဲဆိုးဟော့စ်မှာစီစဉ်ထားတယ်။ဟိုတခြားဝန်ထမ်းတွေတော့မပါဘူး။ကိုကနဲ့ကျမနဲ့နှစ်ယောက်တည်းပြောရမှာလေ။အာရနာတွေကကျွန်တော်ကအဲ့ဒီကိုရီးယန်းစာမကြိုက်ဘူးလား။ဆိုးဟော့စ်ကမဆိုးပါဘူး။အဆင်ပြေပါတယ်။ကိုကကြိုက်သားမှာပါ။အေးဗျာ။အမှန်တမ်းပြောရမယ်ဆိုရင်တော့လေဟိုကျွန်တော်ကအဲ့ဒီဒင်နာတွေပါရေးသွားစားရတာစိတ်ညစ်တယ်ဗျ။ဝေးရစားရတာကျွန်တော်စိတ်ကျဉ်းချက်လို့ဟိုလုံမပါဘူး။လုံမလုံးမဆိုတူတယ်ဘုဒ္ဓနဲ့တွေ့လိုက်တယ်ဟုတ်လားခုပြောနေရတင်နာတယ်ဘာတင်ကိုကကြီးကအိမ်ထမင်းအရင်ပူကြိုက်တယ်တင်နေအဲ့လိုလည်းမဟုတ်ဘူးဗျာကျွန်တော်ကအိမ်ထမင်းအရင်ကြတော့လေဟိုလေနီးမွေတယ်ကြည့်စမ်းဒီနာကိုကျင်နာချင်းတော့အိမ်ထမင်းအရင်နီးမွေတယ်ဒါဆိုတိတ်မဟုတ်တာတေချာချာကဲကောင်းပြီနိအဲ့ဆိုညနေကျရင်တွေ့မယ်ဘိုင်ဘိုင်ဟောဖောက်ပြီဖောက်ပြီညနေမှဆုံးမယ်နော်
ဒီမဲ့ဒီနေ့ရုံမရမလို့ညစာကိုရှယ်ချက်ထားရှယ်ကြိုက်တွေကြီးပဲရှင်မခွေးနဲ့အောင်ဟုတ်ဒီနေ့ဟောဒီနေ့ငါဒင်နာရှိတယ်တတိနဲ့ကြုတ်တယ်မသွားလို့မရဘူးသွားအောင်မယ်ရှင်မကိုရီးယားစာမကြိုက်တာမသွားနဲ့ပေါ့ကိုရီးယားစာလာလာငါဖုန်းပြောနေတာကိုကိုကြီးနားထောင်တယ်ဟဲ့လားဆွဆွဆွဲနော်ကိုကကျမအဲ့လိုမျိုးလားမဆွဆွဲနဲ့ရှင်ရရှင်ဒီနာကိစ္စချင်းတဲ့ကိစ္စအောင်အဲ့လိုကိုနာထောင်哦เอ้ยဟုတ်တယ်နင်ကငါဖုန်းပြောတာကိုခိုးနားထောင်မှထားတော့လေအဲ့ဒီတင်နာကိစ္စတို့ဒီကိုရီးယားစာကိစ္စတို့နင်ပဲသိမလဲဟဲ့လားရေဘာဖြစ်လဲနားထောင်ရေနားထောင်လေပေါ့ပြောလိုက်စမ်းပါခိုးနားထောင်တော့မဟုတ်ပါဘူးတွိုင်းလိုက်ရင်လည်းနည်းနည်းပတ်ပတ်ကြစိတ်ဝင်စားဘူးစိတ်ဝင်စားရပြီးတာပဲငါအခုခန်းထဲဝင်လာပြီးတော့အဲ့ဒီနာသွားမဲ့ကိစ္စမင်းကိုအဲ့ဘလို့ပြောရင်ကောင်းမလဲလို့ငါစဉ်းစားနေတာအခုမင်းရဲ့တည်ပြီးသားဆိုတော့ငါတခါလက်ဆက်ပြောလိုက်တယ်တင်နာကမတော်လို့မရဘူးအဲ့ဒါကကုမ္ပဏီကစာအုပ်ချုပ်တဲ့ကိစ္စအောင်မြင်တဲ့အထိမှလည်းထုတ်တာတတိယလည်းပါတယ်။ရှင်မသွားနဲ့လို့ဘယ်လိုပြောနေလို့လဲ။ဟုတ်ပါ။ရှင်ဒီနာသွားလို့ကျမရှင်မနာဘူးနော်။အိမ်မှာအကုန်ကြတော့တတ်တာသေးရဲ့။ချက်ပြီးသားဟင်းတွေတုံပြင်းလဲဒီလိုပတ်စံရတော့ဘီယူဆိုင်စီရလား။ဟဲ့လား။နင်ငါဒီနာသွားအောင်နေမကြည်မနှက်ဖြစ်နေရမလား။ဘာဖြစ်နေလဲ။ခါးနဲ့ဒီပဲသွားနေကြတာယူ။ရှင်ကိုစိတ်မဝင်စားဘူးလို့ပြောပြီးပြီလေ။ဘာမှမကျေနပ်ရမှာလဲ။ตั๋วๆရှင်มาตาရှင်คอมพานีตะคู่ลงเนี่ยเว้ยซ่าๆ2หยกแท้เว้ยซ่าๆบิวไซด์งา2หยกแท้เลยคอมพานีอ่ะหลูจี้เนี่ยตั๋วมาแล้วเปล่าเนี่ยห่าดิมาถ้าอเปียวตั๋วมาหมดปุ๊เนาะอลุกไอ้สารเนี่ยตั๋วเนี่ยอ๋ออเปียวอเปียวหมดล่ะอะส่วนရှင်นึกคอมพานีอ่ะซ่าชุบๆลุออมเงินน่ะโหวันแน่ในอนิเนี่ยญาตาหลุดตาป้อရှင်นึกคอมพานีอ่ะซ้ําแม่เนาะฮะนี่บายหยกเปล่าเนี่ยแหละนี่มาหลุเปล่าเนี่ยล่ะน้ำเลยล่ะอะถ้าหมอจม่าเลดาจ้าพาญาลูกใส่แป๊บอยู่หน้าเนี่ยนี่แช่นถั่วเนี่ยล่ะฮะล่ะดีมาရှင်นุနိုင်ငံခြားကုမ္ပဏီมาလေต้อသူมาရှင်อ่ะเนาะလုံမဆိုล่ะกั่วถอဆိုล่ะဘူးမဆိုล่ะฮะล่ะฮะล่ะฮะအများရှိပါသလားရှင်နာမည်ဘယ်လိုခေါ်လဲရှင်ရှင်နာမည်ကိုမေးနေရလေကျမနာမည်နာမည်တီတီချစ်စရာပါရှင်နာမည်ရလဲရှေးတာအော်အဲ့ဒါဆိုလဲဟိုလုံမလို့ပဲခေါ်ပါရှင်ရပါတယ်အဲ့လိုရှင်းရှင်းလို့ပါလားနာမည်ကိုနှစ်မျိုးသုံးမျိုးလားပြောနေတစ်မျိုးနဲ့ပြောပါလားဟောဟောလုံမဆိုအဆင်ပြေပါရဲ့ရှင်အားကြီးစားရှင်လို့လဲကောက်ကနဲ့ဘယ်တော့သိရလဲ။ဘယ်မှာလှုပ်လို့လဲ။အော်။ကျမအလုပ်ကိစ္စရှိလို့လာတာပါ။ဟိုသူနဲ့စကားနည်းနည်းပြောစရာရှိလို့ရှိလားမသိဘူး။ဟင်းအလုပ်နဲ့ရုံးချိန်မှာလဲအလုပ်ကမပြီး။ဖုန်းဆက်လို့ဆက်အိမ်ကိုရှောက်လို့ရောက်နေ။တူတူဆက်ဆက်နေကြတဲ့မိမ။ကောက်ကရဲ့အမများလား။ဖြစ်နိုင်ပါ့။ရုပ်ကလည်းမတူဘူး။အိမ်ပေါ်ဖြစ်မယ်ထင်တယ်။ကိုကတော့ဘယ်လိုလူမျိုးကိုအိမ်ကိုခေါ်ထားလဲမသိဘူး
ha lu ma come ben lo yau ni ya le bia ba a na sia ben lo yau ni so so wa ben yau da ba ho ho jano ye chou ni lo ma ti lai da la la ben yau ni le ma ti ba u da ka ba su phwe me le mai ma ti ya phwe me da ba a ya shi shi ni le a la la bo la la le a da yau ni jano la ma bio u ba ri a ye ji bi min ni le ma ti ba လုံးမဝင်ခါလာခွေပြီးတူမလားတက်လာစံတူလေတက်လာနေရလိုက်ဟာအဲ့ဒါရောက်နေငေါ့လည်းမပြောဘူးနေပါရေးကြီးနေတယ်ကိုဖူတောင်းပါရှင်ချိုးနေရလေပြီးရှင်ရေချိုးလို့ရှင်အနှစ်နှစ်လာလာကြီးတွေတိုးနေရကြာတယ်လေပြီးရှင်ကရေချိုးဂျပန်ချိုးချိုးတယ်တက်လာဘာရောက်နေအဲ့ဒါရှိမှာအားနာတယ် तू ကအဲ့လိုပဲဒီလားဘယ်နေရာမှအချင်းမကောင်းကျမလှလွန်ဆိုပါသူ့ဇနီးလေရှင်coffee 倒吧比哈哈哈 coffee 也不给你呢那那 coffee 不要不要走我这怎么能跑这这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 这ဒီမှာလေရုပ်တည့်ရုပ်တည့်ဆိုတော့နည်းနည်းရှော့ရှော့ရပါလေ။ဒီမှာလေဟိုမစ္စတာဂျူလီယန်နဲ့ပတ်သက်တဲ့ဇာတ်ဝယ်ဆိုင်လိုက်လာယူတာပါ။ဒီနေ့ရုံပရက်ဖြစ်မယ်လေ။တစ်ထည့်ကလိုချင်တယ်ဆိုလို့ကျွန်မလာယူတာပါ။ဟုတ်ကဲ့ဗျာ။ကျွန်တော်အားလာလိုက်တာ။အဲ့အဲ့ဒီဇာတ်ဝယ်ဆိုင်အဲ့ဒီကရုံမှာမထတာ။ဒီမှာကျွန်တော်ဖုန်းစံတာမဟုတ်ဘူးကျွန်တော်လာပို့မှာပေါ့။ဟိုတိတ်အရေးကြီးတော့လေကျွန်တော်အခုသွားကြည့်လို့ရတယ်သွားကြည့်လိုက်ရမလားဟုတ်နေပါစေဟိုရပါတယ်ဟိုအဆင်မပြေနိုင်ဆိုလည်းထားလိုက်ပါတော့ဟိုမနက်ထံမှာပဲကျွန်မကိုပို့ပေးလိုက်ပါတော့အဲ့ဒါလေအောင်းလာရတာရာတကယ်တော့အောင်းလာတာရာရပါတယ်ဆက်ချက်ပါဟိုနံပါတ်ကြရင်လေကျွန်တော်ဆက်ဆက်ပို့ပြအောင်ပို့လိုက်ပါမယ်နော်ဟုတ်ကဲ့ဟိုဒီနေ့ပိတ်ရက်မှာအနားယူနေတာကိုကျွန်မအနောက်ရက်ပေးတယ်လို့ဖြစ်သွားရင် sorry ပါနော်ပြန်ဆောင်ရှိပါကျွန်မကိုခွင့်ပြုပါအောင်ဟုတ်ပြန်လုပ်လို့လားခဏခဏလာလိုက်ဒီမှာအဲ့စက်ပြန်တော့မယ်တဲ့နေပါစေကျမကလည်းကျမပဲပြန်လိုက်ပါမယ်ဟိုသူ့ကိုတော့လိုက်မဖို့ခိုင်းပါလေနော်ရှာရှာရရရပါလေရှင်ခွင့်ပြုပါအောင်နော်အာအာနာရပါလေကိုမှားလိုက်တာဟဲ့မှားလိုက်တာဘာမှားလို့လဲမမှားလို့ထင်တာပဲမှားတာဗောဟဲ့မှားတာမှာအကြီးကျယ်ဟိုမှားတာကောင်းလိုက်တာဟဲ့ငယ်နေရလဲမှားပါလားဆိုမှဘာလဲကောင်းနေရလဲမသိဘူးအော်လက်ဖက်လေးတော့ငါအရန်ကောင်းတာပဲလို့ပြောတာဘယ်စုံနောက်လေးပါတော့ share ပဲအာပြနေနှစ်ခါတော့မှားတာဖုန်းဆက်တုန်းကခိုးနှားထောင်တာတခါအိမ်လာတော့ကမသိမသာချဲလွတ်လိုက်တာတခါအဲ့ဒါတော့အဲ့ဒီကောင်မရောဘာလို့အချက်မရှိအိမ်ကိုရောက်လာသေးလဲတကယ်ပဲမျက်နှာပြောင်လုံးအားကြီးရဲ့ငါဒီထက်တောင်ကြမ်းပြကျင်တာသူ့ဟာသူမှုန်ပြီးတော့ကော်ဖီပူကြီးမျိုးချလိုက်လုံငါဘာမှလုပ်ရမလို့လားနာမည်ရလဲဟဲ့နန်းတော်တီးပြစ်စီရတယ်ရှာရှာကြမ်းကြမ်းအာနာမည်တီးတွေပြစ်စီရပါအမှတ်ပါဘူးချစ်စီရပါမရဲတီးရရဲ့မသိပါဘူးအဲ့လိုပဲမှတ်ထားတာကောင်းနေမှာမဖြစ်ပါဘူးနင့်ကိုတခုချင်းကိုတင်ပေးမှာဖြစ်မယ်အဲ့ဒါပြောတာပေါ့အဲ့ဒါချစ်ဒုက္ခလေးဆိုတာအဲ့ဒါပဲเนาะမိန်းမတွေညာလေးချစ်မိပြီဆိုရင်ခံမရတော့တတလုံးငါတို့ညာလေးယောက်ျားပြီးတော့အဲ့ဒါတတာတယ်ပုံမပြက်ပန်းမပြက်အလှမပြက်ဘာတည်တာလေဘာရှောက်ပြောနေမှာမသိဘူးအော်ဘာပြောမှာလဲယောက်ျားပြီးတော့အနှိမ့်ဆက်မခံရဘူးအနှိမ့်ဆက်မခံရတော့ငါအဲ့လိုအမြဲလမ်းနေတာပေါ့နင်တို့ကတူသလားဟဲ့အသက်ကြီးမှပြက်စီးသေးဘူးเนาะဒီမှာကြည့်လိုက်ရောအဲ့ဒါလည်းလင်းသိထားဖို့လိုတယ်အသက်ကြီးပဲမပြည့်စည်အောင်ပြုပြင်ရမှာအိမ်အောင်ရှင်ဖြစ်သွားပြီဆိုပြီးမပြုမပြင်မဲ့နေလို့ရတော့အိမ်ကကိုကိုတခါတည်းအပြင်ထွက်ခွင့်ပေးလိုက်တယ်အတူတူပဲရောက်တိုက်စမ်းငါ့အပြူတော့ကလေးကဒီလိုပဲနေလာတဲ့ဥစ္စာကိုအခုမှအလှကိုရှောက်ပြင်တော့ပြောခံမှာဟဲ့အလှမကြိုက်တဲ့ယောက်ျားလေးဆိုတာမရှိဘူးဟဲ့နော်ယောက်ျားတွေရဲ့တဘာဝကလေရီးစားဘဝမှာကိုယ်ရီးစားအလှဆုံးအိမ်အောင်လဲကြပြီးသွားကိုမိမလွင်တခြားမိန်းကလေးတွေအလှဆုံးဖြစ်သွားအောင်အဲဒီကြားတွေကနေအဲ့လိုမျိုးအဖွာအုပ်ပုံစံနေလို့ရတော့သွားပြီတခါတည်းပြန်ထည့်လာမှာမဟုတ်တော့ဘူးဟုတ်တယ်မှန်တယ်ဒီမှာအပေါ်ကိုလေမလုံတလုံးနဲ့ဖော်နိုင်သမျှဖော်အောက်ကိုခွဲနိုင်သမျှခွဲအခုခင်မော်ရီလို့ပေါ့ဟဲ့ဒီမှာငါအသက်ကြီးသွားလို့ဝတ်ပြဇန်းတင်တာမိလာလာရဲ့ပြောရမှန်းတဲ့သီးဒီမှာဝတ်ပုံစားပုံစပင်းပုံစံအမူအရာစအားလုံးလမ်းနေမှာအချစ်ကလမ်းနေဖြစ်မှာပေါ့အဲ့ဒါမှမဟုတ်အချစ်ကလမ်းထွက်သွားမှာပေါ့ငါလိုမျိုးမဝတ်ချင်ပါဘူးရှစ်စရာဟမ်မရှက်နဲ့မရှက်နဲ့ချစ်ရင်မရှက်ရဘူးမရေတရာကြီးရလေ။ဘာပြောနေမှာမသိအဲ့ဒီအပြူကြီးက။မလို့ချစ်နေလို့ရှင်လေမရေတရာယောက်ျားယူလိုက်ပါလား။မြူးချင်မှာမြူးတို့တရားချင်းနေတာပေါ့လာပြောမယ်သူမြောက်မယ်လို့ကြားပေးတော့တယ်မလို့ကျွန်တော်ကောက်နေရအောင်လာပြော။ဒီမှာနောက်တစ်ချက်ကနင်မချစ်ပါဘူးလို့ပဲကုန်းအောင်နေနဲ့
ချစ်ကိုချစ်ရမယ်။အဲမချစ်လို့ရှင်နဲ့ချစ်ဟန်ဆောင်ရမယ်။ချစ်ဟန်ဆောင်ရမယ်။ငါကဘာလို့ချစ်ဟန်ဆောင်ရမှာလဲ။ဟိုဘက်ကချစ်ပါတယ်ချစ်ပါတယ်ဖြစ်နေတဲ့အချိန်မှာနင့်ဘက်ကမချစ်ပါဘူးမချစ်ပါဘူးဆိုတော့နှစ်ယောက်ကြားဘယ်ဘက်ပါမလဲညနေစဉ်းစားကြည့်လေ။ तू ကငါယောက်ကြားပဲဥစ္စာငါပေါ်တစ္ဆာရှိရမှာ။ဟုတ်ဟဲ့တစ္ဆာရောမြစ်တာရောဆိုတာချစ်သူဘွားလာတဲ့လူတွေပြောတဲ့စကားတွေ။သူတို့တော့မှချိန်တန်လို့အိမ်တောင်တဲ့ဘွားရောက်ရင်ရိမ့်ရန်သွားကြသေးရပဲ။နင်တို့ကမိဘတွေပေးစားလို့ယူထားကြတဲ့လူတွေနင်တို့မှဘာအားကိုးရှိလို့လဲပြော။အဲ့ဒါရောအဲ့ဒါရောလုံးမနေနဲ့နော်။အခေါ်ဝေါ်လေးပါလေပြောင်း။ဘာလဲကိုအုပ်ကကိုအုပ်ကနဲ့။အဲကိုကိုတို့မောင်တို့ပြောင်းခေါ်ပေါ့။အဲ့မှာနည်းနည်း feeling လာမှာပေါ့။အဲ့ဒါရောလှလှညှို့မရဲပါဘူး။ဟဲ့ညှို့မရဲရင်လေ့ကျင့်ပေါ့။ဒီမှာငါခေါ်ပြမယ်။ငါ့ကိုကြည့်ထားနော်။ယောက်ျားချမ်းမပြန်လာပြီဆိုတဲ့။ယောက်ျားကပါပါလေးအဲ့လေပြောင်းပြီးကြည့်ပြလေ။မာမောင်ပြန်လာလားရေ။မောင်ပင်မလာသလား။အဲနောက်တစ်ခုကအိမ်ထဲမှာကြီးပဲပုံးမနေနဲ့။နော်ဈေးလေးပါလေအတူသွားဖို့ခေါ်။အဲဈေးထဲရောက်လို့ရှင်ဟိုဟာလေးဝယ်ပေးပါဒီဟာလေးဝယ်ပေးပါလို့ချွဲ။အဲအရေးကြီးတာကဈေးထဲရောက်တာနဲ့မလွတ်စေနဲ့နော်တခြားဖမ်းဆွဲတာ။ဘာဖမ်းဆွဲအောင်။ဩ။နင်ကလည်းလက်ကိုဆွဲခိုင်းတာလေဈေးထဲမှာနင်ကဘာဆွဲကြလို့။ဟုတ်တယ်အဲ့တော့ငါလည်းထောက်ခံနေပိုင်ရှင်ဆိုတာဒီနည်းနဲ့သိအောင်ပြရအောင်။ဩဈေးချင်းလေးကြိုက်ပြီးနောက်ခိုင်လေးလို့ကတော့အိမ်ပေါ်လို့ပဲထင်ပါနော်။ဒါပေါ့မအပြိုရအောင်လည်းထပ်ပုံတည်တယ်။ဟုတ်တယ်။ဩနောက်တစ်ခါလေးဈေးလိုက်ပို့ခိုင်းလေလေ။ရောက်ခမလေးတည်းနဲ့မပြောနဲ့ဘူးနော်။ဟာလေ။မောင်ဈေးလိုက်ပို့ပေးပါမောင်ရဲ့လို့နာတန်လေးနဲ့ပြော။သိလား။အေးပြီးရင်လေလေရည်စရာလေးကိုရှာကြံပြီးတော့ပြော။ရင်ပက်လေးကလည်းထပ်ထပ်ပြီးတော့ကြီးစေ။ဟိုတချစ်တရလို့လေကြက်သားဖူဖူနဲ့ထူထူပြီးခရချင်းစရာနဲ့အဲ့တချစ်အဲ့တချစ်မဲဒီရဗာလေမဲဒီရလေအပြိုကြီးမဟုတ်ရဲ့လားဗာလေမဟုတ်လေယောက်ျား၁၀ယောက်လောက်ယူပြီးမှအပြိုကြီးဟန်ဆောင်ထားရလားလို့လှလှဒီမှာငါကသဘောတရားကိုပြောပြတာလက်တွေ့မပါဘူးဟောစကားအောင်ရှိတယ်လေလက်တွေ့မပါတော့သဘောတရားဒီအပြိုကြီးမြည်ရဲ့မှတ်ထားမှတ်ထားတော့မြန်လာပြီးတော့တိမဲတော့အကုန်သိနေရဟိုအပြိုကြီးကစားရထက်ကတော့တိတာဟုတ်လားမကြောက်လားမသိဘူးနော်ပန်းလာလိုက်ဟောမပန်းလာပါဘူးပန်းလာရင်ငါဆေးကောင်တန်းသွားမှာပေါ့ဟိုအဲ့ဘောင်ကလေလေဒီကပင်ပန်းနေပြီလားလို့မေးရင်ဟောမောင်လဲဩမမောင်သေးပါဘူးလင်းပါသေးတယ်ဒီနေ့အလုပ်ကလေနင်းဆော့ဆော့ပြီးလို့ဆော့ဆော့ပြန်လာအဲ့ဘောင်ကလေတိတ်နောက်တာပဲသိလားလောကမောင်မောင်လို့ခေါ်တော့ဥစ္စာဒီကဒီကခေါ်တာလုံးလားလေဒီလေလုံးလို့ပုတ်ဘေးကလုံနေပါလားလေ။ဟောဒီကလှလို့ဆိုရပြောရလေ။တလို့ဆိုရလို့ဆိုပြီးအချားစုတ်ပြီးခေါ်တာ။ဟုတ်မို့အချားစုတ်တာမို့အလင်းလေးကိုစုတ်ပြီးလုံလှခေါ်တာ။ရှေ့ကလေ။ဟာဟာဟာဒီကအာလာဟုတ်။လာလာမိပါလို့တော့လဲအဲ့ဒါ။ဟဲ့။လာလေကိုကောင်ကလူကြီးစေလိုက်တာ။ကလူကြီးစဲလားနင့်ကြီးစဲလားလူတတ်တယ်လို့ဟာဒီမှာခါချိုးပြီလားမသိဘူးနင့်ဒီဘာသိနေမာတာတော့လဲဘာသိမှမမသားပါဘူးအဲ့ဒါဆိုနင့်ဘာပြနေရလဲအရင်တော့ဒီလိုပုံစံမဟုတ်ပါဘူးအဲ့ဒါလေအပြူကြီးမအေးကြီးစင်ပေးတဲ့ယောက်ျားချင်းနေနေတယ်အဲ့ဒီတိုင်းလိုက်လောက်ကြည့်ဟာတင်လိုက်ပါတော့လက်လာရဲ့သူကကျွန်တော်လင်မရတဲ့အပြူကြီးပေးရဲ့နီးကိုနင့်လိုက်လောက်စီရလားဒီမှာနောက်တစ်ခါဆိုမလုံးနဲ့တော့ငါအသက်ပါတိတ်လိမ့်မယ်ငါပိုက်စားလာတယ်ပိုင်းချက်တယ်ဘာဖြစ်လဲအဲ့ဘာဖြစ်လာလဲလို့ဟမ်ဟိုဟာလေမောင်မောင်ပြန်လာရင်ကျို့ဖို့အိတ်တင်းတွေလိုက်ကျင့်နေရတယ်ထမင်းချို့ဖို့မဲ့ဝါဘမ်းချာသည်ဆလာနေနောက်တော့မမောင်လေးတော့ဟာငါအခုမောင်မထမင်းစားရတော့မှာတော့ချက်အခုတော့ချက်တော့နော်နော်မြေတော့အာဘာလဲဟာငါလည်းကိုတက်နေတော့လားလေငါတို့ကတော့မသိပဲဆယ်မသိဘူးမသိဘူးတမင်းချက်တမင်းချက်တမင်းချက်မချမှာလားဒါလည်းချိုးမရောက်တော့တမင်းချက်မချမ်းငါကလည်းအစင်းမတီသေးကို
No ke la se ma si te se sa ma ke la pa si no ke te ke la pa si no. Me, chenu lu pyan ja ya au. Me thme le ma sa de u ma la. Ya se.ငါအသားမပိုင်ထမင်းမစားတတ်ဘူးဆိုတော့နေမသိဘူးလားတာပါလို့လားဘုရှင်တော်ဘုရှင်တော်ရေကျွန်မတောင်းပန်ပါတယ်အခုလိုနေကြီးရဲ့ချင်းမှာတော့တော့ပြမထွက်ပါနဲ့လားရှင်ရွာရာဖြစ်ရင်ရွာခိုက်တတ်တယ်ကျွန်မများစေနေစိတ်တွေလေးလေးပေါ့ပေါ့မုတ်ဆိုးတို့ထွက်ရက်ရသာသူများအသားကိုစားရမှာမျိုးကြတဲ့အသားစားကျူးတဲ့လူမျိုးငါအဲ့လိုမျိုးအကျင့်နာတရားမဲ့တာမျိုးတိတ်မဟုတ်ငါตัวบาเนต้าเยยังไม่ทวายหรอกดิจ้องตาจิโรยังไม่ไม่ทวายหรอกเมจ้องกูไม่ต้านเนลูกจ้องเปียวเนี่ยเนาะไม่ทวายบาเนต้าเยไม่ทวายบาเนมีต้าไปอ่ะสิเมตีได้อยู่ตีได้ยังไม่จีบอ่ะทีแกยีจีอ่ะโกเนี่ยตีตะบันเสร็จแล้วป้องทัวพวกอ่ะยีจีเลยมุ้งเลยอะกั๊กกูซินซาพี่ပြောတော့မဟုတ်ဘူးလीသူများပြောတာจ้าဘူးလို့ပြောပြတယ်ပြီပါแกတူလीတက်လာဘာကြောင့်ဈေးဝယ်နေတာလဲဟုတ်ပါဘူးဟိုရှင်မဲတက်လာကိုနှစ်လပပတွေဝတ်စေရှင်တယ်ဆိုတော့တက်တော့ပြန်မှာဝတ်စေရှင်တယ်ဟုတ်တယ်လေအဲ့ရှင်ဝယ်ပေးမရမှာပေါ့လှလမမဝယ်တတ်တာဟောအော်ဟုတ်တယ်ပဲဒီအဲ့ဒါဆိုရင်ဟိုလေအင်ကြီးရလေအင်ကြီးလက်ရှိကွာဟိုလေဒီနားမှာအဖက်အဖက်လေးနေဇာလေးနေအဲ့မျိုးဝင်လှတယ်အဲ့မျိုးကလေဟိုချုပ်ဖို့မလွယ်လဲဟို ready made ဝယ်ပြီးတော့ဝယ်လိုက်လေကောင်းပါပဲနော်သွားကြည့်မယ်ดิมาเลยอ่ะล่ะโหหลงเด้งมาเยวะส่งยี้มะล่ะเบี้ยหลงเด้งมาเลยโหตะเนี่ยไอ้โหลาตัวละกองมาเลยฮะตู้นำเมยหลงเด้งมาบ่าวโหหลงมาบ่าล่ะล่ะเยอ๋อบ่าเว้ยผิดๆชิ้นเน็ดสิเลยมาไอ้กองมาเยซ้วยเนี่ยโหลชิ้นเนี่ยเปียวอ่ะล่ะบ่าวล่ะเยบ่ฮู้บ่าวโหวะเลโคมพานีมาชื่อแต่กองมาเลยอารมณ์อ่ะไอ้โหลอผัดๆนี่เนี่ยหวดอ่ะอะแล้วแม้มีมูโหลเปียวบ่าล่ะล่ะเยตะแกบ่าอะดูละบี้ยอเวบี้အဲ့လိုအင်ကြီးမျိုးကလေခုရှေ့ရဆိုင်မှာရှိတယ်လာဟမ်မင်းတို့အေးရှေ့ရဆိုင်မှာရှိရဆိုတာရှင်ကဘလို့လို့သိရလဲဟုတ်လေဘသူဝယ်ပေးဖို့လို့ရှင်အဲ့ဒီဆိုင်မှာရှိရလို့ရှင်ကသိရလဲဟုတ်လေဘာဘူးအဲ့ဒီကုမ္ပဏီကကောင်မလေးတွေကအဲ့ဒီဟာတွေဝယ်ဒီမှာအဲ့မှာလာလာဝယ်တာအဲ့ဒါကြောင့်သိတယ်ဗောလာလာဟဲ့တကယ်ပြောတာပါနော်လာတော့ဝယ်ရလာပါလားရှင်နော်တကယ်ပြောတာရှင်နော်လာကိုကဟာတော့မဲလာလေဝယ်ထားလားဟုတ်တယ်ဈေးမှာတွင်မှာတော့ဈေးလာဝယ်တာပေါ့ရှင်မောင်ကလေကျမကဝယ်စားရလိုက်ဝယ်ပေးနေတာ
မောင်ကအဲ့လိုပဲတလားတစ်ခါဝေပေးနေကြတလားငါလည်းဖို့ဝေပေးလို့လေဟုတ်တယ်ကောင်းတာဗောဟိုကျမလည်းဝေစရာလေးရှိလို့ဒီလိုလာတာဟုတ်ဟုတ်ဟိုဒါနဲ့ဟိုခုနမေကနန်းတီကဟိုနမေတီတီပြစ်စရာချစ်စရာလားအော်နမေတီချစ်စရာနမေရအရှိပဲနော်ဟိုနမေတီလို့ဖြတ်ခွင်ရလားရပါတယ်ရပါတယ်ဒါနဲ့ဒီအဲ့ဒီအင်းကြီးနဲ့စက္ကတာဘမဝေတာလေဒီအင်းကြီးအော်ဟိုဟိုရှေ့ဆိုင်ရပါဟိုဘယ်သူဝေပေးရလဲကျမကတော့ကျမဝေတာဗောအေးလေးခလာလေနင်ဘာရောက်မင်းနေရလဲအားတိတ်ကုန်မေးရဘာဖြစ်လို့ကထားလိုက်ပါတော့နင်အိုးအေးအေးအင်းကြီးဝေမယ်ဆိုတော့တော့အောင်ပါလားကျမကြီးတော့တော့ပြီနော်လာပါလားတော့ပါလားအဲ့ဒါပဲတင်တာကြီးမမေမဘာတွေဘယ်လိုဖြစ်ကုန်မှန်းဘူးငါလည်းစဉ်းစားလို့မရတော့ဟေ့မင်းပါလေစိတ်ညစ်သေးလေးပါရှိရင်ငါ့ကိုပေးစမှာကွာငါတို့တိုက်မယ်ဟေ့အဲ့ဒါစိတ်ညစ်သေးပေးရမှာမဟုတ်ဘူးကွာစိတ်ကြွသေးပေးရမှာဟာဘာဖြစ်လို့လဲဩအချစ်တွေနိုးကြွလာအောင်လို့ပေါ့ကွာမင်းအဲ့ကောင်းတဲ့လက္ခဏာကွာမင်းရတယ်ကွာဘာချစ်လဲမင်းရတယ်သူနဲ့ငါနဲ့မိဘတွေဖေးစားလို့ယူထားရတာလေမင်းလည်းသိရသားနဲ့ဟာမင်းတို့နေရကွာညားတာပဲကြာပြီဥရတိချစ်မလာကြသေးဘူးလားဟမ်ဟာဟိုအချစ်အဲ့ဒီအချစ်ကိုငါလည်းမသိဘူးငါမင်းကလည်းနားလည်းပုံမရဘူးဟွငတုံးနဲ့ငအားနဲ့သွားတွေ့တာဖြစ်မှာပေါ့နော်ဟဲ့ဟာမင်းအခုလှမ်းလှပြောင်းနေလားဆိုဘာကြောင့်ပြောင်းနေလဲမသိလားငါထင်တော့ဟိုအပြူကြီးမအေးသေးတာမြောက်ပေးလို့ဖြစ်ရင်ဖြစ်မဟုတ်ရင်တော့လေလုံမဆိုတဲ့ကောင်မလေးကို तू မကြည်မနဲ့ဖြစ်နေတာ तू အဲ့ကြောင့်ရှောက်လုံနေတာဖြစ်နေမယ်နီးစမ်းမအောင်လုံမလေဘယ်ရလုံမနားနဲ့အလုပ်ချင်းဆက်နေတဲ့ကုမ္ပဏီကဟိုလက်ထောက်မန်နေဂျာမလေးပါကွာဟိုင်းနေပါလေလာဦးတယ်ပေးကြတယ်အဲ့ဒါတူရှိပဲဟမ်တူရှိဟုတ်တယ်မှားလိုက်ပါဖေရမင်းကကွာတော်တော်နယ်လပိန်းတော့မယ်သိလားဒီမှာလှလှမနာလို့တူရှိဖြစ်တယ်လို့ငါပြောချင်တာနော်ဟေးလှလှလုံမကိုမနာလို့ဖြစ်တယ်ဆိုတော့ဘာကြောင့်လဲမင်းသိလားအမေရကွာအဲ့တော့ငါလည်းပဲသိပါလေအေးမနာလိုဖြစ်တယ်ဆိုတာချစ်ချင်းရဲ့ရေတောက်မြစ်ပဲအော်မြစ်ပဲမဆိုင်နိုင်ရှော့ပြောနေကြပြီကွာဖေဒီမှာငါထင်လာတော့လေအေးလုံမဆွေကောင်မလေးကလှတယ်ကွာနော်ငယ်နေငယ်အေးလေအလားလားအဲ့ကောင်မလေးဝတ်ပုံစားပုံတွေကိုကြည့်ပြီးတော့အဲ့ကောင်မလေးကိုလိုက်ပြီးဝတ်ချင်စားချင်နေတာဖြစ်ပါလိမ့်မယ်မေမဆိုင်နိုင်ရှော့ပြောစမ်းပါလေအော်မှားပါတယ်ကွာဟောမှားရလေမပြောနဲ့တော့ကွာဟေ့မင်းရလေငါနားမြင်လို့မင်းကိုခေါ်ပြီးတော့မေးပါလေဆိုတော့မင်းကပူဆိုးနေတယ်ကြုံပြီမင်းကလည်းမေးတော့ထားလိုက်ပါတော့နော်ထားလိုက်ပါတော့မင်းကငါတခုတော့ပြောလိုက်မယ်နော်မင်းငရက်နှစ်ကောင်တော့မဖမ်းနဲ့ဒီလားဟဲ့မင်းရလေငါ့ကိုပြောတော့ငတုံးနဲ့နယ်လပိန်းလုံးနဲ့မင်းမှငတုံးနယ်လပိန်းလုံးမင်းရံကုန်ရမှနေပြီးတော့ဘယ်မျိုးနဲ့မှငရက်နှစ်ကောင်တော့ဖမ်းမှာလေဟဲ့စားရည်ဈေးရောက်ဝယ်စားပါဟာမှားပါတယ်ကွာမှားပါတယ်ငါတကယ်ကိုမှားပါတယ်ဒီလားမှားမှားနော်မင်းလှုပ်ရဆရာဝယ်နော်မင်းအဲ့တော့မှမှားနေလေဟိုမင်းစီကိုဓာတ်ရဲ့ဒူနာရဲ့အသက်တွေကိုမင်းဘယ်လိုတာဝန်ယူမှာလဲ။ဟာမင်းနေမိုင်းသတိထားဖို့ပဲရော။ဟုတ်ကဲ့ပါကျွန်တော်မှတ်သားပါမယ်နော်မှတ်ထားပါမယ်နော်။ဘာလို့ယူကျင်လာပြီကွာ။ကိုစေးကိုတောက်ပြီးယူကျင်လာပြီ။ဟိုကောင်မျိုးနဲ့ဓာတ်တွေ့နေမှမသိပါဘူး။
ကမာလေးကိုယူသွားတဲ့အိမ်ကိုရှိသေးရှိသေးတယ်မှာ။ဟာအဲ့ဆိုကျွန်တော်တလုံးနေနော်妈，咖喱有没了？好点吗？不拉了，没有。我当不让我养啊。叫妈妈辛苦了。好。那大嫂，来了。你妈耶？咖喱，底下那边有肉呢。我咖喱边有海椒没？啊，好点吗？呀呀。哎呀呀，阿妈把咱妈带回来没呢？啊，对对对。你妈，怎么来了？你还没有肉？ကနာဟာလေးလေးအပြာလေးနဲ့ယူလိုက်တော့မယ်နော်မယူလို့မရတော့ဘူးမာရဒီမှာစဉ်းစားနေတော့ရေဒီမှာလေခုနအမျိုးသမီးကြတော့စိုက်ပြင်းရောက်သွားတာတော့မလေးပိတ်တယ်လေအော် तू ကပြန်လာလဲတာမဟုတ်ဘူးဘယ်မှာရဲ့ तू ဝယ်ထားတဲ့ဖက်နှောက်ကိုခဏထားပြီးတော့ခဏသွားတာဒါပြီးတော့မှ तू ဝယ်ထားတဲ့ဖက်နှောက်ကိုပြန်လာယူတာနော်အယူလို့သွားတာပဲညီမအဲ့လိုမျိုးဖဏနောက်တည်ရန်ရှိသေးရမလား။အော်ရှိသေးရမှာရှိသေးတယ်။ပြီးရောထပ်ပေးလိုက်တော့လာတိုင်းစစ်ကြည့်ရတာလေမျောရတာမောတာပဲအဖတ်တယ်ဟဲ့အခုမှတရီရတယ်ဟိုဂျာနေတစောင်းမှလေဖတ်မိလိုက်တယ်ဒီလားဟိုမျက်မျက်မြေအဖိုးကြီးဖွားကြီးလေမြားနှစ်ယောက်ကတဲ့ဟိုခလေးရအောင်နှိပ်ပေးနိုင်တယ်တဲ့အေးလားဘေးချာလေးလေရောက်အောင်သေချာအောင်ပြောပါအောင်လိုင်းသားရမှာလားဒေါ်ပေါ်မှာလားမသိဘူးဂျာနေရလေဖတ်ပြီးတော့ဘယ်နားမှာတင်ထားလိုက်လဲမသိဘူးပြောင်းလေဩဆွေးရလဲကွယ်တိကျပြန်ရှာကြည့်ပါအောင်စမ်းတယ်လဲစမ်းရတာပေါ့ဘာမှခက်ခဲပင်ပန်းမှာမဟုတ်တာတမီးလေးအဲ့ဒီမှာသွားပြီးတော့စမ်းနေကြည့်မလားဟမ်
အဲ့လိုမျိုးနှိမ့်လို့ရှင်ယောက်ျားလေးပဲရတတ်တာသူမျိုးမင်းမလွယ်ဘူးလို့ကျွန်တော်ယောက်ျားလေးလည်းဗာဖြစ်တယ်နင်းရလဲကိုတော်ကောင်းလေးဟမ်တာပြန်လာတာဆုံးလိုက်လားဟုတ်တယ်မေးဒီနေ့နဲ့ဆုံးလိုက်ကိုကနှိမ့်ဆွေကျွန်းလို့လားအဲ့လိုတော့မဟုတ်ပါဘူးငါပြောတဲ့သဘောကယောက်ျားလေးဆိုရင်ကောင်းတယ်လို့ပြဿနာမရှိဘူးလို့ပြောတာလာလာမင်းကလေးပဲလို့ပြောတာမင်းကလေးလည်းကောင်းတာပဲဒီခေတ်ကမင်းကလေးနဲ့ယောက်ျားလေးကတန်းမှုရှင်မောင်တန်းနေတာပဲဟုတ်တယ်မေးမင်းပြောတာဟုတ်တယ်ဟိုသားနဲ့တည်တယ်လေဟိုနမ်းမေးတီတီချစ်စရာဆိုရင်ကောင်းမလေးဆိုရင်အရန်တော်တာမေးရဲ့သူ့တတိယလေသူ့အရန်အားကိုးတာဟိုယောက်ျားလေးတည်းပို့ပြီးတော့အားကိုးရတယ်တဲ့သားလေးလေသမီးမင်းကလေးမွေးမယ်ဆိုရင်တော့အဲ့လိုသမီးလေးပဲလူချင်းတယ်ကြည့်စင်အမေရိုးရှိမှာသူကသူ့ဟာမှချီကျူးနေလိုက်တာလိုက်တာဟင်းတွေ့မယ်တင်းရပါမှုလို့အဲ့ဒီနမ်းမေတီပစ္စယာဆိုတဲ့လုံထင်းမောက်အပြက်ဖြတ်ပได้เนาะไอ้สิเป็นปုံสันอ่ะแหละอะกูคิดซ้ำเนี่ยดีไซน์เนี่ยฮะเชี่ยมโลดเอ้าตุ๊ญาติเนี่ยเปล่าจ้างพูดอ่ะวะไม่ดูเปล่าง่ายงอ่ะซีมาดิเปล่าๆนี่แหละจ้างพูดฮัลโหลล่ะแต่ยาวๆเนี่ยกาวมาอะยังตื่นเนี่ยไม่รู้ล่ะอ๋อเนี่ยแหละไม่รู้ป่าวยงอ่ะซีมาดิเปล่าเราจ้างอ่ะวะส่วนนี้มาပါပြပါဟာနင်းရဲ့ဒီစပင်းမမဲပြောင်းလေးရပို့ပြီးတော့လှပါတယ်ကြည့်လို့ကောင်းတယ်ဒါပဲကောင်းပါလေဟုတ်လားတကယ်ပြောရလားတကယ်ပြောရရှင့်မိတ်ဆွေကိုလုံနှိမ့်မရဲ့စပင်းနဲ့အဲ့လိုပုံစံပဲမလားဟာမဟုတ်ဘူးထင်ပါတယ်ဟိုငါလည်းတေချာမကြည့်ဘူးပါဘူးနင်းရလေဒီမှာရှမ်းကြိုက်နွားချောတဲ့စကပုံရှိရဲ့တိလားအဲ့ဒီတယောက်ရဲ့စပင်းကိုလှတယ်လှတယ်ထင်တယ်ဆိုတော့ကိုကဟင်းကျက်လာတော့တော့နင်ပြောတဲ့အတိတ်ပဲကြီးရတယ်မကောင်းပါဘူးနော်အဲ့ဒီအတိတ်ပဲကိုပဲတမင်ပြောရပဲလေတော့ပါတော့ဘေးဝိုင်းကြမ်းရှက်စရာကြီးပါဟာအမေကလည်းတောက်ပြန်သွားမယ်ဟုတ်တွေ့လာအဲ့ဒီတယောက်ကြောင့်ပြောရတယ်အဲ့လောက်စိတ်လှုပ်ရှားစရာလားအဲ့ဒါကရှင်မယိုးသားတာတိလားဟာလာလာလေလေဘယ်များတော့လို့ဒီလောက်တော့နောက်ကျနေတာလည်းမသိပါဘူး
เสียเอาเงินสิญาตั้วนี่ล่ะไม่ติดหรอกกูตะมี้อ่ะเลยคลี้ไม่ได้กิษาเนี่ยปัดติดไปแล้วอตอกกูซิ้นเนี่ยน่ะอะห่าเสียเอาเงินเนี่ยตั้วพี่รอไตเมเมลูเปียวไปได้เมียเลยอ่ะคลี้สรอะเฉิงแดนยะมาโอ้อะห่ามีก็กันแน่เลยใส่นี่อะกูไม่อยากซื้อหรอกเปียเฉิงแดนลงนี่มาโอ้ ตะมี้ลีลาไม่แน่ดูเด้ตะมี้ลาเว้ยตะมี้ลาไม่ได้ล่ะถ้าบ่โลผิดล่ะ อายุท่าနေတာလေမင်းမရလားဟာမရလဲလေညစ်တနေကောင်အိမ်ရပြောင်းနေတာဒါတွေသွားလောက်လာတာပေါ့ဟုတ်လားဟမ်ဘာဟုတ်လဲငါတို့อ่ะဖြစ်လေခလေးရအောင်ဆရာဝင်နဲ့သွားပြနေတယ်လို့အောင်းမိနေတာမင်းရလဲခလေးရအေးမကြီးပါဟမ်ခလေးရအေးမကြီးဘူးဆိုတော့ဟာအေးကြီးတာဟမ်မင်းရလဲလူကြီးရအေးကြီးတာပေါ့လူကြီးလေလူကြီး เฮ้ลูกจี้อ่ะเยี้ยจี้อ่ะอ๋องาတော့ဘာမှน้ําမလဲနေတော့ပါဦးเอ้မင်းอ่ะလေဘယ်อ่ะလူကြီးရှိရမှာလဲဟိုဒီအမေသားလူကြီးပေါ့ငါဟဲ့ငါလူကြီးပြီတာနဲ့နေစပင်နေကောက်လာနေဘာဆိုင်လို့လဲဟမ်ဆိုင်တာပေါ့ဘာလို့ဆိုင်ရမှာလဲမမေးပြောခဲ့ရလေဟိုနေရအေးဆိုင်မှာမမပြောခဲ့တိုင်းမမှတ်မိဘူးလားဘာပြောလို့လဲငါဟမ်အော်အဲ့ဒီနေရာနေစပင်ပုံကဘယ်လိုလှတာနေစပင်ပုံကဘယ်လိုပါ냐ဆ
တူတူပဲဗောရှင်မျက်စိထဲမှာအဲ့ဒါမျိုးလှနေတယ်ဆိုတော့ပြီးရောဟိုတယောက်အဲ့ဒါကြောင့်မလို့ဒီလိုမျိုးတွေလိုက်လှုပ်ရတာဗောဟောသားဒီစပင်ပုံစံလေးကိုလှတယ်လို့ပြောလို့သမီးကသားကြိုက်တဲ့ပုံစံလေးလှုပ်လာတာဗောမာလှလာလိုက်လာလာနင်မတ်တရရေမှန်တယ်ကပြည်ကြီးရဲ့မတ်တရရေကြည့်ကြည့်လို့ကောင်းပါတယ်မော်ဟဲ့လားဒီစာချုပ်ရုံနဲ့တူနေတဲ့ပုံစံကြည့်လို့ကောင်းတယ်ဟဲ့လားနင်ဟာသမီးပုံစံပြောင်းမယ်ဆိုရင်လည်းကိုယ်နဲ့လိုက်နဲ့နေနေပါစဉ်းစားပါလားသူများလာရင်နင်လှမယ်လို့ထင်နေတာနင်နောက်လည်းကြည့်ဦးဖေယိုဖေရဲနဲ့ what မေတွေ့လားတွေ့လားအမေသာတွေ့လားအမတွေ့လားသူများကလှရတယ်တမီးလောက်တာကြမလှဘူးအဲ့ဒီကအမေသာဖောက်ပြန်ပြီဟဲ့ဆက်လာဘလို့စကားတွေပြောလိုက်ကြလေညီစပင်လောက်တာနဲ့မောင်ဩကဖောက်ပြန်တာနဲ့ဘာဆိုင်လို့လဲမောင်ဩကလို့ယောက်ျားမျိုးမလို့တခြားယောက်ျားဆိုရင်ညီရိုက်ခံမှာတေးကြတယ်အမေကလည်းအမေသဖက်ဖက်ကပဲပေါနေပြန်ပြီအမေလည်းပြန်စဉ်းစားကြည့်ပါဦးအမေငယ်တော့ကလေအဖေအကျအဲ့ဒါမဖြစ်ဘူးလားမင်းငါတော့ကိုကိုမဆွေရတော်ပါတော့တမီးကိုမပြောပါနဲ့တမီးကသားလေးသဘောကြအောင်လို့လုပ်တာပါနော်ဟုတ်တယ်မလားတမီးကဲသားကလေလေကျမတို့ရှိမှာဟုတ်လို့သဘောမကျကြအောင်ဆောင်းပါစိတ်ထဲကကြိတ်ပြီးသဘောကျချင်ကြနေမှာကဲကဲမဆွေရလာပါကျမတို့ပြန်ရအောင်လို့တမီးလည်းနားပါသေးတော့နော်ပြန်ရအောင်လာလာကျက်ကျက်သတိထားနော်ညီအမေကလည်းတမီးဝယ်ဆူနေရပဲသူ့တမန်မကောင်းတာကြောင့်မပြောအမေပေးစားလို့လည်းယူပါသေးတယ်ပြည်လဲပြောတမီးရပြည့်ကိုပြောနေကြပါပဲအမေလည်းမကောင်းကိုကရှင်းလည်းမကောင်းသူကမဆော့ကောင်းခံလို့ပြင်းတော့စာချုပ်ရောက်တယ်ပြီးရောပြီးရောရှင်လိုပဲပြန်နေတော့ရတယ်ရတယ်ဟို
မလေးဟာခါနာမှာချောင်းနေတူလေဘာလို့ဖြစ်လဲသူ့ဘောဟာငါတို့လုံမနဲ့တွဲနေရတူမိန်းမလေးဟဲ့အဲ့ဆိုလုံမမရရှိရလူနဲ့ဖြစ်နေတာဟော तू ကတော့မဟုတ်ဘူးလို့ပြောတာပဲလေဒါပေမဲ့အခုသူ့မိန်းမမတင်လားလာချောင်းနာနေမှာပေါ့ဖြစ်ပါလေ။အေးလေအားအကြောင်းမလို့အခုတော့သူဟိုကုမ္ပဏီကိုမသွားရလို့လေငါ့ကိုလွတ်လွတ်နေရပေါ့။ဟုတ်လား။ကစင်။ဟာ?ဟိုလုံးမနေပါလေပြောနေရလဲ။အော်ငါတို့လားဘာမှမဟုတ်ပါဘူးငါတို့အလုပ်အကြောင်းပြောနေရပါ။မလို့ဟောလုံမတယောက်တည်းလားကျားရထိုင်နေရတွေ့ရမလားတယောက်တည်းပေါ့ဟိုခုကထိုင်လေခုကမှာပြီလားမှာပြီသားပြီခုကရဲ့ဇနီးရောမပါဘူးလားမပါဘူးဗျကျွန်တော်ဇနီးရလေအပြင်းနေပါအသိမထွက်ဘူးဒီနေရာပိုင်းတော့လို့ခေါ်ရင်တော့မသူကလိုက်တာမဟုတ်ပြောရင်တော့ဗျာသူကတိတ်ပွဲမတူဘူးပေါ့လူမောင်းနေတော့ပွားတယ်ဟိုကျွန်တော်တော့မဆောင်ဖြစ်တာကြားတယ်နော်ကြားမှာပေါ့လူမောင်းကျွန်တော်စီမမလာလာဟိုတစင်ဆိုတဲ့ကောင်မလေးကိုလွတ်နေတာပေါ့အမှန်နဲ့ပြောရင်လေအဲ့ဒီကောင်မလေးနဲ့အလိုလိုရတာတိတ်အစင်မပြူဘူးဗျာသူကနည်းနည်းဝေးတယ်မဝေးပါဘူးကိုကရဲ့ဟိုသူကကိုကောင်နားမှာပဲနေရလေဟိုအားကြောင့်လို့သူ့ကိုလွတ်ပေးတာမဟုတ်ဘူးဟိုကျွန်တော်ပြောရဲဝေးတယ်ဆိုတော့လေဟိုအလုတ်တိတ်မကြွန်းပြီးတော့သူကအလုတ်မှလက်မမြင်ဘူးဗျအဲ့လိုပြောရတာကျွန်တော်အားရနာပါတယ်ဟိုကျမလည်းလေကိုးကောင်ကိုအားနာနာနဲ့တခုတော့ပြောအောင်ပါဗျာပြောပါဟိုကိုးကောင်ရဲ့အမျိုးသမီးနဲ့ကျမနဲ့ရင်းရင်းနှီးနှီးစကားပြောဖြစ်ဖို့လိုနေတယ်ဗျာကျွန်တော်မိမနဲ့မလုံမနဲ့ပါးရဖြစ်လို့လေဗျာသူကြည့်ရတာလေကျမကိုသူတမျိုးရှင်နေပုံရတယ်သူတို့ကကျမဈေးဝယ်တော့လေသူနောက်ခါတစ်ခေါက်ခေါက်လျှောက်လိုက်နေပြီးတော့ကျမရုံးတက်ရုံးစင်းချိန်နေလေသူလာလာချောင်းတာနှစ်ခါသုံးခါရှိပြီဒါချောင်းနေဟာဟာပြည့်တနာပဲဗျာဒီမိမဘာလို့လျှောက်လို့နေမှလည်းမသိဘူးဗျာသူကိုယ်ကနဲ့ကျမနဲ့ကများတခုခုတခုမဟုတ်လေကျွန်တော်တို့နှစ်ယောက်ကြားထဲမှာဟိုတခုခုဘာအပေးယူမှမရှိဘူးနော်ဟုတ်တယ်မလားမရှိဘူးလေအစ်မပြောအဲ့လိုမဟုတ်ဘူးလေဟိုသူအမြင်ဆောင်နေပုံရတယ်လို့အမြင်ဆောင်နေဟင်မဆောင်ပါဘူးကျွန်တော်မိမမျက်လုံးကဟိုတဲ့ပါတယ်မျက်လုံးကအတက်အတက်ဟောမဟုတ်ဘူးလေဟိုကျွန်မပြောတာကိုးကနဲ့ကျွန်မနဲ့ဟိုသူအထင်လွဲနေတယ်လို့ပြောတာအထင်ဟာအတိတ်ပဲမရှိတာဘာကိစ္စအထင်လွဲရမှာလဲကျွန်တော်တို့ယောက်ျားတွေမှာအထင်လွဲတဲ့ဘာမှမရှိတာကြီးဘူးဒီမှာကျွန်တော်ဘက်ကတော့ယူသလားပဲရှင်းကိုကပြောတဲ့ပုံလားဆိုရင်ကျမကပဲဟိုမယိုးသားသလိုဖြစ်နေပြီဟာမဟုတ်ဘူးဟာကျွန်တော်အားနာနေတာဗျာကျွန်တော်အားနာနေတာဟိုကျွန်တော်ပြောတာကလေဟိုရာဟိုဒီကိစ္စကမတ်လုံမနဲ့မဆိုင်ဘူးကျွန်တော်မင်းပါဗျာကျွန်တော်ဘက်ကတော့ယူသားနေနေတာကြီးဘူးသူဘာလို့အထင်လွဲနေရလဲမသိဘူးဟိုကိုကစိတ်တော့မစိုးနဲ့နော်ကျမနဲ့တစင်နဲ့အောင်မပြောဖြစ်သေးသေးတည်လားကိုကအမျိုးသမီးကပုံမှန်ပဲလားမဟုတ်ဘူးသူကချိုးစိတ်ဟုတ်တယ်သူလက်ဖိတ်တောင်းရင်ချိုးစိတ်မှတော့တာအရင်အချိုးကြိုက်တာကိုကတော့လေဝေးပြန်ပြီကျမပြောတာကလေဟိုစိတ်တယ်ပါလေပုံမှန်ပဲလားလို့စိတ်အော်ပုံမှန်ပဲပုံမှန်ပဲဟုတ်တယ်ဟုတ်တယ်မဲလုံးမထင်မဲ့ဆိုတော့ထင်ညင်စရာပဲဗျကျွန်တော်မိမစိတ်ကတော့ပုံမှန်ပါ
ဟဲ့မလေးဟိုတို့တခါတခါတော့ဥရဲဟောဥရဲဆိုတာလေဟိုခွေးလို့ဥတာပြောတာမဟုတ်ဘူးနော်တို့တခါတခါကြည့်ရင်ဟိုဥကြောင်ကြောင်နိုင်တယ်လို့ပြောတာအဲ့ဒါပြဿနာမရှိပါဘူးဗျာကျွန်တော်တို့နှစ်ယောက်ကအလုပ်သဘောနဲ့ဆက်ဆံနေမိတ်ဆွေတွေပဲကျွန်တော်တို့နှစ်ယောက်လုံးလက်ပြတ်တတ်တယ်ဘာပြဿနာမရှိဘူးအေးစီစံနေဟုတ်ကဲ့ဟုတ်ကဲ့ဟိုကောင်းပါတယ်ကောင်းပါတယ်ဟေးဗျာကျွန်တော်အရင်အားနာတာပဲဟုတ်တယ်ကျွန်တော်တကယ်အားနာတာကျွန်တော်မင်းမပြောအဲ့မင်းကလှုပ်တဲ့ပုံတွေကဟုတ်ကောမဟုတ်ဘူးသူ့လှုပ်ပုံတွေကလေကျွန်တော်တိတ်ခါကြားစီရဲ့ဗျာကျွန်တော်အရင်အားနာတယ်ဗျာတကယ်ပြောဟုတ်တယ်ကျွန်တော်အားနာတယ်ကျွန်တော်မင်းတို့တဲ့ပုံတွေဟုတ်ကောမဟုတ်သေးဘူးလို့နည်းနည်းခင်ညာနဲ့တောက်ပဲလားနည်းနည်းပါစဉ်းစားကြည့်ပါလားနေမအောင်အောင်ရှိရတယ်လွတ်တယ်မလွတ်တယ်နည်းနည်းပါစဉ်းစားပါလားတလားပါလို့လဲသူများချိခံပါလို့လို့တလားပါလားဒီတော့သားပါနေအခုလို့လဲနောက်တက်မလိုက်တိတ်ခါချသလိုဖြစ်နေတမဟုတ်လဲအာနာမကောင်းနေဟာဘိုးဘကလည်းနင့်ကိုဘယ်လိုထင်နေသလဲအားထင်လို့နင်းစိတ်မှန်ဘူးလို့တို့ကထင်နေတယ်မလာနေစမအောင်သူတို့ပြန်မေးပါအောင်သူတို့ပဲစိတ်မမှန်တာလားနှစ်လပဲစိတ်မမှန်တာလားပြန်မေးလိုက်ပါအောင်ဟာတိုးကိုမပြောချင်တော့ရေတူပါစိတ်ဟာလဲနိုင်နောက်ဆုံးနေအဲ့လိုပေါက်ခဲ့ရှောင်းမလို့ပါနေဟာနင်စိတ်တော်ရရှူဖြောင်းနေဆိုတာမသိပါရဲ့နောက်ဆိုရင်မစကားကိုနားထောင်နော်နောက်လို့ညလေးမှာပဲလုံးဝရဲ့နော်ဟဲ့ချစ်ချစ်လုံးဝမဟုတ်ဘူးရောင်းလေးမဟုတ်ဘူးရောင်းလေးမဟုတ်ရောင်းစီရလားရောင်းပြီးမှားစီရလားကျမလှလှလေးလှလှရှစ်မိန်မလှလှလေးအရှင်ဘာမှမားစီရအကြောင်းမရှိဘူးဘူးလို့လှလှဟဲ့ဘေးနေကြရှင်းစဲညလေးဘလို့ဖြစ်နေတာလဲအော်မာသူကပဲမားသေးရဲ့လာဟောချင်းနေဟာလားဒီမှာရောင်းရင်းမှားရောင်းအဲ့ဒီကောင်မှရှစ်စိတ်ထဲမှာဘလောက်တောင်ရှိနေလို့လဲအများရှိနေတာဗျမဟုတ်ပါဘူးဟာနင့်နာမည်ကလည်းဟိုလနဲ့အဲ့ဒီနာမည်ကလည်းလနဲ့ဆိုတော့ဟိုရှာလိုက်သွားလို့ပါဟာနော်ရှာလိုက်သွားလို့ရှာပဲလိမ့်ပဲလိမ့်နိုင်လို့နဲ့အဲ့ဒါဆိုရင်အစရယ်နာမည်တီးလို့ခေါ်ပါလားဘာလို့လုံမတွေပါကညော့နေသေးလဲကညော့ပါဘူးဟာနာမည်ကြီးခေါ်ရရှိလို့လုံမလို့ခေါ်လိုက်တာပါရှင်းမရှင်းရှင်းအခုချိန်ကစားပြီးအဲ့ဒီကောင်မှနာမည်တီးလို့ပဲခေါ်ရမယ်ခေါ်ရင်ရှင်းလုံမနော်ကဲကျမရှိမှအခုစမ်းခေါ်ကြည့်လိုက်နန်းတီမေချစ်စီဟောဟမ်နန်းမေတီတီလို့ပဲပြောတာနန်းမေတီတီနန်းမေတီတီပြီးရောရှောင်ရားလိုက်တာဘာမှရားမနေနဲ့ရှက်လို့ပဲခေါ်ရမှာနော်ဒီပါဒီပါအဲ့ကောင်မရှင်ဘယ်လိုခေါ်လဲပြောဘယ်လိုခေါ်မှာလဲမိတ်ဆွေတွေပဲနာမည်ပဲခေါ်တာဗောတကယ်နာမည်ပဲခေါ်တာလားတကယ်ပါစမကောင်းပြီလေအဲ့ဒါဆိုရင်လှလာလေကိုယောက်ျားကိုသူများနဲ့မတူတဲ့နာမည်နဲ့ခေါ်ရမှာပေါ့နော်မှားလို့ခေါ်ပဲလေနားမဘေးနေရဟိုစီးစီးရောက်နေလို့ထင်မှာပေါ့ရှင်းနော်အဲ့ဒါကစားခေါ်ဟိုတက်တယ်လို့ခေါ်မောင်မဲခေါ်နောင်မဲခေါ်ကြောင်မဲခေါ်ခေါ်ချင်တာခေါ်သိချင်တယ်ပြီးတော့ခေါ်ပြီးရခေါ်ကြောက်လဲနာမည်တီးလို့ပဲခေါ်ရမှာနော်ခေါ်မစိချင်ခဏမေးနော်ပြီးရဒီလိုမောင်ရဲ့လောလောလေသူ့ကိုတွားချောင်းတာမဟုတ်ပါဘူးသူကသာသူ့ဘာသူထင်နေလားလောလောတွားမချောင်းမင်းနဲ့အေးသူတို့ယူနေမှာခဏခဏဘာသွားလုံနေလဲအေးလိမ့်ဆောင်နဲ့ကွန်ပျူတာသင်တန်းတက်နေအေးအင်္ဂလိပ်စာနဲ့ကွန်ပျူတာတင်းနေဟုတ်ဟဲ့နာမတက်နေအဖက်လားဘာလို့ဘူးလဲဟောပဲအဲ့လိုမျိုးတက်တဲ့မိန်းမမှအထင်ကြီးရလေအားကြောင့်မလို့တက်ကြောင်ပြရမလို့ပြအောင်မပြအောင
ရင်နေရမဟုတ်ပါဘူးဟိုဘယ်စက္ကပ်ဘွဲမှာဂျိုကာလူတွေကြားလို့နေလေ့ကျင့်နေရလဲလို့မေးမလို့ပါရှင်တော့ကောကာရှင်တော့အဲ့လိုဖိန်စရာမလိုပါဘူးနေတာမဟုတ်ပါဘူးဟာနေပြင်းနေမှာမဟုတ်လို့ငါပြောတာပါသူများရဲ့ဆိုရင်လေဟိုအဲ့လိုချိန်ကုန်နေပြီလှလို့နင့်ကြောက်မှာနှကန်းနေတဲ့ကုန်ကုန်တော့မယ်ကောကာရှင်တော့ရှင်လှလောက်သူများတွေနဲ့လာမနှိုင်းနဲ့နော်မကြိုက်ဘူးအထူးသဖြင့်ဟိုလုံထိုင်းမနဲ့မနှိုင်းနဲ့ဟင်လုံမပါသူ့မှာတန်လုံမပဲဖြစ်လုံထိုင်းမပဲဖြစ်ဖြစ်သူနဲ့လာမနှိုင်းနဲ့မကြိုက်ဘူးလုံကတီးမခံနိုင်ဘူးနော်ဒီမှာရှင်စိတ်ထဲမှာဘာရှိလဲဆိုတော့ကျမသိရမလိန်နဲ့ဟုတ်ပြမလိမ့်ပါဘူးငါနဲ့အမှန်တိုင်းပြောတာနေပြင်စင်တဲ့ဘဝမှာအချိုးမကျလို့ငါပြောတာဒီပုံစံနဲ့တော့အပြင်မသွားနဲ့နော်နေကိုလူလူဝိုင်းကြည့်နေမယ်ကောကရှင်ဟိုတယောက်ဆိုအဲ့လိုပြောမှာမဟုတ်ဘူးကျမအောင်လို့ပြောတာဟုတ်တယ်မလားအာလက်လာလေဟိုဟုတ်တယ်ဘာဘာဟုတ်တာလဲဟုတ်တယ်ဆိုတာနေကငါမင်းမလေငါမင်းမပဲငါပြောလို့ရမှာပေါ့တခြားလူတွေကတော့ပြောလို့ရမလားဘာမှထမင်းရီဘူးရှာလွှဲလို့နေနဲ့ဟိုတယောက်ဆိုရင်ဘာလို့လို့ရှင်မျက်စိထဲမှာလှတယ်လို့ထင်နေရမလားလှလာလေဟာငါတခါမှလည်းအဲ့လိုမျိုးမထင်ဘူးပါဘူးမထင်ဘူးမထင်ဘူးနဲ့ကျမအလှပြင်လို့ရှင်ရှင်တခါမှလှတယ်လို့မပြောဘူးလေကျမမှာတော့ကိုယ့်ယောက်ျားအလွယ်လို့ရှင်ဘယ်ယောက်ျားအောင်မှစိတ်နဲ့တော့မပြစ်မှာဘူးသိလားဟုတ်ပါလေငါလည်းဘယ်မိန်းမအောင်မှစိတ်နဲ့တော့မပြစ်မှာပါဘူးနင့်ကိုလည်းပြစ်မှာလေငါမဆွဆွဲပါဘူးဟာပေါ်ရပြောင်းနေပါနဲ့ဒီမှာရှင်ကျမကိုမလှဘူးလို့ထင်တာလည်းသိတယ်မချစ်ဘူးဆိုတာလည်းသိတယ်မပေါင်းကျင်တော့ဘူးဆိုတာလည်းသိရဲ့ကျမမှာတော့လေရှင်စိတ်တိုင်းကြပါစေတော့ဆိုပြီးအလှတွေပြင်လိုက်ရတာခုတော့လက်ကားပဲတော်ဝယ်ထားတဲ့အဝတ်အစားတွေလည်းမဟုတ်တော့လှလားဒီမှာဖြစ်နေရလဲဟမ်ဘာယောဂါထားနေရလဲနင်ကစိတ်ညစ်လာအောင်မလုပ်နဲ့တော့စိတ်ညစ်တယ်အဲ့ပေါ့လေရှင်ကအခုကျတော့ကျမကိုစိတ်ညစ်တယ်လို့ပြောမှာပေါ့ဟိုတယောက်နဲ့ဆိုရင်စိတ်လက်ကြည်လင်လန်းဆန်းနေရပဲဟုတ်တယ်မလားအဲမဆန်းတဲ့ဘက်ကိုတွားပြီးတော့ဂလိုင်းနဲ့မခောက်နဲ့ဒီမှာข้าวเนี่ยจม้าไม่เข้าရှင်ရှင်ละละเม้งเล้เนาะเม้งเล้สว่ามาน่าชื่อไอ้ตะวันตูดัดเดရှင်ประสักก็ทุ่มมาเปียวไปရှင်ใส่แท้มาเลยจม้าโหเดียวเนี่ยอเมียนရှင်เนี่ยสว่าจม้าติอ่ะจี้ทาบาจี้ทาบาตะเนจั่นบดุตามเลยสว่าရှင်ติเสียอ่ะละนี่บายลงหมดเลยนี่ไม่เข้าได้ช้าๆไม่ลงเนาะเข้าตาเว้ลงมาบามนัพพันจันคอมพานีตะคู่มาอินเทอร์วิวเผยเสียชื่อကြံခင်မအဲ့ဒီကုမ္ပဏီတထည့်ရဲ့အောက်ကိုယုံကြည်ရတဲ့ဝန်ထမ်းဖြစ်စေရမယ်။ဦးအောက်ကဆိုရင်ငေးသွားစေရမယ်။အထင်ကြီးသွားစေရမယ်။မှတ်ထား။မကဲလေအစင်မတီခေကိုနိုကဲလေအစင်မတီသေးစေသောမကေလပေါစင်နုကေတေကေလပေါစင်နုမေကျွန်တော်တို့ပြန်ကြရအောင်မေတမင်းလည်းမစားရသေးဘူးမလားညာစိမာအတာမပိုင်ထမင်းမစားတတ်ဘူးဆိုတော့နေမသိဘူးလားตามาแล้วล่ะคุณชื่อเจ้าคุณชื่อเจ้าเนี่ยจะมาต้อมมามาเลยอะคุณโนเนจี้แยกขึ้นมาแล้วล้อเพิ่นไม่ถั่วบาเนล่ะชิยัวหยาเพิ่นยัวไข่ตัดเดจะมาญาเซเนี่ยสိတ်เดลีลีป่อป่อหมกซ้อรถั่วแยกหยาซาตุนยาอะต้าโหซ่ามาเหมียวจ่าเดอะต้าซาจู้เดหลูမျိုးงาอะหลูမျိုးอัจฉนาเตียแม่ราမျိုးตึกมองอ่ะเมต้าเดต้าเยไม่ตั้วบาเนต้าเยยังไม่ตั้วหยาบดิတတိယရေမျိုးမင်းမတော်ရဘူးမေကျုပ်ကိုမတားနဲ့လို့ကျုပ်ပြောနေရနော်မတော်ပါနဲ့တားရင်မတော်ပါလို့မင်းတားပါရစေတမီးကဘာဖြစ်လို့လင်ခွေးနဲ့ညားရမှာလဲအမေရဲ့အုံတော့မရှိရလို့မဟုတ်တာ
เอ๊ะดาใบเนี่ยเมเมเมมุตะเมียตุยกุตะเมียละมาละยุยเป้ยุยเป้เนี่ยอะแตแลจีลานี่ห่าหลูเดียวกูพั้นซั่วชะจ่าเลยตะเมียบ่าวโลอึลุเพียมาละเมียเอ้ตะเมียลิบวาวปลันฉะละเดตูเอ้บาแกนี่ปลันฉะละแท้มาเบร่ออีหนองปิ้วมะสิกูเลยอะคูอ่ะซาปี้ดอนี่ตะไวบ่เอ้ยว่าตะมี้เลยตะมี้เลยปั่นวันจินหาเว้ยผิดๆเมเมรุปั่นวันจินหาเว้ยผิดๆตะมี้เสร็จจะยืนနိုင်มาเลยอือだใบแม้สึกหลูไม่ไล่ผู้รอเมเมียตะทีปี้จันน่ะเมเมียบ่าวซูหลูล่ะเลยตะมี้เนี่ยอะกูอดุๆด้วยพี่อลุ้งหลุ่งเลยมาอุกามาไอ้หนองชื่อเลยสว่าตะมี้ติล่ะโกกาเนี่ยตะมี้เนี่ยโหอะลุ้งเนี่ยปัดตัดปี้รอเว้ยขึ้นน่ะบ้าเมียตะมี้เนี่ยบ่าวไม่ผิดป่าวเอ้อบ่าตะมี้เลี้ยงเมเมยงมาเลยดาใบเนี่ยปัญญาရှိตริผิดแค่สู่ราเยปัดวินจินสู่ราก็ตะไส้โกตะไอ้ลุ้ดตัดตาจังเมเมยตริไปย่าครูก้าวเห็นค้องมื้อบ่าวเมียตะมี้โหสึกชะบ่าเนบ่าวเมเมโหไอ้กฤษาเนี่ยบ่ดูเปล่าอ่ะตะมี้อันดีเลียตะสินจ้าล่ะลูเรียแล้วเลยกูทะมิ้นกูซาไปเอ๊ะซะๆไม่เนจ้าตุ๊ยาเต็มเปาะกูใต้อ้าနေจ๋าล่ะไม่ติอะห่าတော့လူโอตะมี้เนี่ยလူမျိုးမျိုးစိတ်ထွေထွေဆိုတာရှိတယ်လीตะมี้อืมကံจမာလဲဒီမောင်ဥက္ကာနဲ့จ๋าခံมาဟွကိုးကာဘာဖြစ်လို့လဲမင်းဟိုအမေကကိုးကာနဲ့အရင်နဲ့အတိတ်လို့လားတမီးလေးကလာဆက်တမညင်းနေတဲ့အချိန်မှာတမီးအန်တီလေးကနေတစင်မောင်ဥက္ကာလာဆက်ပူးတယ်ဟမ်တမီးနဲ့အစင်မပြေတော့မှအခုအိမ်အောင်ပြုတဲ့မင်းကလေးနဲ့ဆစ်ဆက်ပြီးလက်ထပ်လိုက်တာ။ဒါပေမဲ့ကောင်လေးကတမိမှန်တိတောင်တိရလားမသိဘူး။ဘလို့ဖြစ်တာလဲ။ငါညင်းပြလိုက်တဲ့သူတွေမှာကိုယ်ကပါနေတယ်။ဖြစ်မှဖြစ်ရလေ။သူများဆက်ပြီးသားဟာယောမေမေတို့မလို့လက်ခံရတဲ့။อ๋อตะมี้เอ๋อะห่าเมเมรู้มาไม่ติดาติดอบ่ผิดเลยอเซมะเปียลุเป็ดตั๋วบีมาญีเวอยู่บีบีเบ้ห่าโออะผะผะกะปี้ส่งเน่เดลุงเหงมะโลเมเมยอตะมี้อภิบาตีตีชาชาเล่ลาบีมาเล็กขันเก่ดาอะผะผะกะปี้ส่งเน่เดเมเมตะเมลุบบ่ก้าวบ่ก้าวโอ้ล่ะล่ะเยงูลอกเสียมาไม่ฉิดาเอหนีซ้ํามาโอမောင်ကညို့ကိုရိုက်လို့လားရဲရဲရိုက်ကြည့်ပါလားတက်လာမှလည်းလက်ပါတာပဲပြန်တွေ့မှာပေါ့အဲ့ဒါဆိုမောင်ကဖတ်ပြန်နေလို့လားဟမ်အလိုရောလည်းမဟုတ်ပါဘူးသူများအကြယူယူသွားလှလှအသေးနာတာမလေးခက်ပဲခက်ရကြည့်ရဲ့လှလှရဲ့နေစမ်းပါဦးဒီတရင်ကိုညို့ကိုဘလူကပြောတာလဲဟမ်မအေးတီရပြောတာဟမ်သမီးဘက်ကနားလို့ပြောတာတဲ့เอดีรามาล่ะตุโกไดลินเมียลุตุเมียตะกาดิโกชอกกลิ่นี่แหละแล้วตะคาซุเปลี่ยนเม้ไลดอเลยอตุเมียสับปี้ตาอาจาเนี่ยเรายะโลล่ะลุมาเว้ยพี่ๆตุเมียตุเมียอาจายะเหรอเว้ยล่ะล่ะเยนานี้ไลตาแหละดาวงูเสียมาไม่หอดตา
Hey, nama ini siapa? Hey, ngapai? Eh, Cizu, Cizu, ni apa yang ni aro? Cizu, luna tu ni dulu bala. Ni kau ni lah dia, ni lah mai mabu bida tapi ni, cawan orang para bayi lulu, ngara bayi lulu ni mau gula. Hey, saya para bayi ngara bayi mana? Ni amal, ni orang cakap dulu. Hey, ni ada dulu dulu dia bawa, ni, di mana? Hey, cawan orang sami ada ngapai? Aku aro, nengai jangan. Ngapian ke doai, nene bapa cuci jilai sama nampi diri pun siar lagi. Hei, apa siar? Cuci siar ya, cuci siar. Oh, nampi lama pihen ya, nene. Ngapa macam siar? Oh, diri, kau tengah jinip yang dua hari mana? Dia ngapau jinip, kau biar. Kau nak apa? Kau tengah jinip kau nyata tawa. Hei, lina, tak kau. Apa tu siar lembih, jauh jauh lebih. Nih cuma doai tu, hola. Hola, nanti orang terbalik lagi. Aku jauh balas sama mbak. 你俺去都做那玩意儿嘛不？嘿，你咋嘛？那上不呀？俺们为等个年轻人来背路呀？嘿，等个年轻人来背呀？俺这边呢，没有别人了嘛不？俺江东啊，你有几下子看表不了？你呢？咱俩啥来？来包个呀？咋了？你要不背路？俺公里古马路路呢哈，哦，咱俩公里路哈呢。俺是找哪台哟？咋不？公里嘛的哈？江东啊，理解的，咱俩联系啦，喏。 你是看房的看嘛，不要的有呢。哎，阿东，阿姑讲啥比？是他讲表不呢？哦，你啊，老老的看着嘛，爸爸老老不能啥比，老老的打手咯。那我哪个嘛？我表不是啊，哦，真女人的苦地上搞呢。你看，老老的你咋发表呢？真的，我也得也得啦。你老的，干嘛里面那些事干嘛？我来干嘛了？俺老啊，没事啦。哎哎哎，这这这这这，不表要说干嘛话表咪？ 那蛮难弄些嘛嘞，你多地好。多俺没说家没嘛哈。多俺嘛哩？哦，我俺家嘛，都那俺家嘛，忙着嘛，我们搞多呀，多阿姐啦，阿姐啦，阿拉都俺家比较搞点小工。骗奶奶，骗奶奶，哦，你那没有呀嘞，没有美女嘞呗，特地包嘞，地包没有嘞。哎，家母，没有美女，晓得，那龙叔，要么多来。 哎，对嘛，你水平没留下进来，俺有就来，不留我们家，你留一个来嘞。哈哈哈哈哈！我都听不懂那个，你想不明白？那当然了，俺俩没规矩的。哎，兰兰，你聊着了，俺要怕有，没有了。你要怕，昨晚呢，走路队呢，小姑娘，下路当狗吃的是。 有伢子搞嘛了嘞？恁搞不来吧？对，来了，爸嘞。嘿，恁搞嘛嘞？俺们说呢，恁都陪着伢子嘛嘞。嘿，别个搞嘛嘞？破乱吧？得陪伢子，路不要公变来着哈。妈，你伢嘞？你们那边呢？俺对伢嘞，我等伢哩，天天晒那飞嘛哩，恁都来接生的不要。哦，哎呀，江东啊，等伢子。 都那没路嘛嘞，喏，都那没人，那没地的，吃些啥嘞？俺那家嘛，人偏偏不好。好吧，嘿，哎，对啊，我拉来喏，恁家来吧啦，恁那都那是来的，如今都俺表妹妹哩，俺俺等着他。说真有中不哩吧？把恁安到个路子路了。哎，没好吧？哦，恁家嘞，哎，你干嘛留俺弟的哈？都啊拉来拉来，拆来拆的，孙女带回来搞呢，爸妈表姐没事哦，你去去嘛，俺俩下来喏，来恁们哩呢。 哎，你妈，谁没人找呢？叫起有耍的嘛，另外说三的家，哪里家呢？你看嘞，俺那个刚啥子进路表了吧？嘿，俺没么清楚的地也呢。你还没准备没？突然呢，都不叫你的路呗。你不嘞，都不叫嘛不？你看这边也变了哩，比如俺妈妈又吵了哦。哦，你有几啊？没有那多嘞，你有多不呢？了呗？叫你哭了死人了。 没好吧？我那嘞，我明白讲嘞，没路，想嘛多钱路标了吧？嘿，你那个家边喏，咱那边奶奶多来，叫奶奶带我他喏。哈，说真有哎，爸嘞，我那刘表娃呢，刚刚没面见我了，表，给我，没来了，喏，没那事多了，我边多些事，好不了。怎么来了？
လေရအောင်အိမ်ထဲလည်းငွေမဖြစ်လားအိမ်ထဲသွားအောင်ဟုတ်ဟုမစီသူနဲ့တို့လည်းစကားပြောနေရလားဒေါ်လေးဟင်ဒေါ်လေးကိုပြောစရာရှိရဲ့တိရဘာပြောလို့လဲတမီးဟောစီသူတယောက်လေကျောင်းတော်ကသူ့တငယ်ချင်းကောင်းမလေးကိုကြိုက်လို့တဲ့အဲ့ဒါမပြောရဲလို့ဆိုပြီးလှလှကိုပြောဟိုက်နေကြည့်ရတာလူကြီးတွေပါမှာစိုးမဲပုံမဲနော်ကောင်းမလေးကိုတမီးကတိလို့လားတိရဗောတော်လေးရဲ့အဲ့ဒီကောင်မလေးနာမည်ကနမ်မဲ့တီးပြီးချစ်စရာတဲ့ရုပ်လေးကချိုးချိုးလေးတင်ရတက်ယာရုကောင်ကလည်းအပြည့်ပဲဘာမှပြောစရာမရှိဘူးသားနဲ့ကိုလိုက်ဖက်ရလားဟောလိုက်တာမှတော်လေးရဲ့နင်းနေလားရွှေနေမြအိုချမ်းပဲနဲ့ကျွေးပကံကွဲနှကန်းနာနဲ့မုတ်စီကျော်အလောက်ကိုလိုက်တာတော်လေးရဲ့တော်လေးနော်တော်လေးသားကိုချစ်လို့ရှင်ရဲ့အဲ့ဒီကောင်မလေးကိုချွေးမတော်ဖို့စဉ်းစားသားကလည်းအရွယ်မငယ်တော့ဘူးဆိုတော့ဟုတ်တယ်ဒေါ်လေးရဲ့စိတ်ကူးမလွဲနဲ့လလစီစဉ်မိမယ်ဒေါ်လေးရဲ့ဒေါ်လေးကခေါင်းငိမ့်ဖို့သာစဉ်းစားတာနော်ခဲအေးပါအေးပါဒါအိမ်ထဲဝင်အောင်နော်တုံးမဘူးမွေးဖွားခြင်းဆိုတာလားဟာတုံးမဘူးတုံးချိန်ပြောင်းမွေးတာဒုတိယချိန်တော့လေတုံးမဘူးပဲပထမချိန်တော့လေတုံးမဘူးပဲဟာခလေးကိုရောက်တော့ဗောโอ้ดาวเจ้ามึงโหดีมิ้งมาโหရှင်มวยล้นสุบีนําเมไปด่าโหอ้าจ่ะเลยยาอ้าจ่ะเลยตีนยาตาตะมี่เนี่ยกว่าคลีมวยด่ามวยด่ากระบาดองจ่อว่ะเลยมาโหดเนี่ยกว่าบะฮึရှင်มวยล้นเอ้ยอ้าจ่ะเลยရှင်มวยล้นเอ้ยอ้าจ่ะเลยอ้าจ่ะเลยดีมากดีมากရှင်เนาะจม้าโหซ้ําวยไอ้จานเนี่ยเรมาบาเบเนี่ยရှင်ออพัดเนี่ยมะล่ะฮะဘာလဲဂျန်နီကပါတော့ဖတ်တာပါဒီမှာမိုင်းကန်ဆိုရင်မိမအားတဲ့တုံးမှာဘူးတုံးမှာတော့မွေးရတဲ့ဒီမှာတက်ပုံနဲ့နှခေါင်းရောင်ကြီးပဲမင်းကလည်းလက်ပိုက်စကားလာပြီးအုံးလို့အုံးပွင့်နေရှစ်အပေါ်ရင်မပြောနဲ့နော်ဒီမှာကလေးမမွေးနိုင်မှန်းသိလို့ရှစ်ပြက်မနာရှာနေရဟုတ်ပါရဲ့ကလေးမရဘူးဆိုတာဟိုနစ်ချုံရင်းချက်လေဟုတ်ချင်မှာဟုတ်မှာတော့နစ်စရာဒီမှာတော့ပြည့်စစ်ပါဆိုလည်းမစစ်ဘူးမစစ်ဘူးလုံးဝမစစ်ဘူးအခုတော့မှရှင်ကျမကိုပြဿနာရှာနေရစစ်လိုက်လို့လှလှချွင်းချင်ချင်ဖြစ်ရှင်လေရှက်ကြိုက်တွေ့ဝါမှာဟိုလုံတိန်တော့တီတီပြစ်စီရနာကိုအမိနှံ့ပြီးတော့ကောက်ကောက်ပါဝါမှာဟဲ့လားဒီစကားကမယိုင်းလိုက်လားငါနှစ်ယောက်ကြလိနေဘယ်လိုပြောနေရလဲဟမ်နေငရေရောက်တဲ့နေဇောင်းလို့ကြလိမယ်နေငါ့ကိုပြန်ကြတော့ဟုတ်ကောင်းပြီတောက်မယ်ကားလို့ကြတော့ရမှာလေမိန်းမကိုဘေးနားပြစ်ထားပြီးတော့တခြားသူမျက်စိကျနေယောက်ျားကိုကြော့စီရလာရှင်ဟာလေဒုသနာတော့ ਨੇ တဲအိုးတဲ့ကြာမှာဘာဒုသနာတော့လဲဒုသနာတော့သူများမိမကိုပြစ်မမဖြစ်တာဟိုကအပြုလွတ်တယ်မပါဘူးအဲ့ဆိုလဲဒုသနာတော့မဟုတ်ရင်လေကောင်းရဲ့သူ့နဲ့တဲအိုးတဲ့ကြာမှာတော့ကြာမှာမင်းအလကားနဲ့အဲ့လုံမပဲတော်တော်ပြီးဆော်ကားနေတော်တော်ပြီးထိခိုက်နေအားနာကိုကောင်းနေကွာတစ်ဖက်သားကိုရှင်ဟာအဲ့ဒီတယောက်ထိရောနားတယ်ပေါ့ဒီမှာကိုကကျွန်မပြောလိုက်မယ်သိလားကျမကလေးမရနိုင်လို့ကြွားချင်ကြွားကွဲချင်ကွဲအဲ့ဒီတောင်နဲ့တော့လုံးဝလက်တွဲလို့မရစေရဘူးကျမသစ္စာဆိုးရယ်သိလားဟဲ့လားနင်တွန်းလာပြီးတော့နင်ပြောလေကဲလေနဲ့လုံတော့ပါရှင်းလေကျမပြောလေကဲလေမကလို့မန်းလေကဲလေပါဖြစ်အောင်ပါမန်းလေကဲလေပါဖြစ်အောင်ပါမေရဲ့မင်းတပတ်လို့ပေါ့ကောင်းတယ်လားမေကဲတုံးလာနင်ကလေနတ်တော့ကြနေအဲ့ဒီလက်နဲ့ပဲထုတ်ပြီးတုံးလာပဲငါစိတ်ကုန်လာပြီတော်ပြီနင်နေငိုချင်ကိုအော်ချင်အော်တေးချင်အေးငါတော့ပြီလေရုံမွေးတခါနေကလူပြက်တနာရှာလို့ပဲသိတယ်မနာလို့တူရှိဖြစ်ဖို့ပဲသိတယ်ဆက်ကလည်းစိတ်မဆက်ဘူးပေါ့စီပေါ့စီနေရှုပ်ကလည်းစိုးသေးတယ်အပြင်းကလည်းကြီးသေးတယ်ဟမ်အပြင်းကကြီးတာယောက်ျားကိုပြက်တနာရှာဖို့ကြတော့ထိဆုံးသွားဒီလူမိမောကဘာဖြစ်လို့ယူခဲ့မိတာလဲမသိဘူးဟုတ်ကဲ့ဟုတ်ဟုတ်ကဲ့ဘာလဲဒါဘာဒီဇိုင်းလဲညောင်ဒီဇိုင်းနဲ့လရရဆိုင်ဟဲ့ဟောငါထင်တော့ထင်တာပဲငါစီကိုဖုံးမဆက်ဘူးဆက်တယ်ဆိုတော့တခုခုတော့တခုခုပဲဆိုတာအခုလည်းတခုခုပဲလားတင်လာမင်းရည်ရည်အောင်ပြောတော့ငါခွက်တက်ကောက်ထုတ်လိုက်မှာနော်ငါတကယ်တင်းနေငါတကယ်ချင်းကလည်းမိမောကိုမနိုင်တာလည်းတကယ်ချင်းကိုရမ်းရှာနေပြန်ပြီစိတ်လျှော့တကယ်ချင်းစိတ်လျှော့နော်ညီလေးကော်ဖီခွက်လာကိုစိတ်ကလျှော့တာမဟုတ်ဘူးကလုံးဝကုန်နေတာငါမင်းနဲ့မင်းတော့ခေါ်နေတာဟုတ်လို့ရောက်မင်းဟာဟေ့မင်းလည်းဘာဆိုင်လို့လဲမင်းဘာလို့မဆိုင်လို့လဲမင်းကလည်းတင်လာအေးလေဟိုကလည်းလှက်လှက်လေကွာအေးလှက်ပါလေဒီကောင်းမမကောင်းဘူးဟာမင်းကလည်းကွာကောက်ချက်တွေကျမ်းလာပြီလားဘာလဲလှက်လှက်နဲ့စင်မပြေပြောင်းလားစင်မပြေတာတော့လုံးဝကိုမပြေတာကွာဟေးလေစယူရဲအချစ်မှမပါတာ
မိဘတွေပေးစားလို့ယူခဲ့ရတာပဲအခုကျတော့လေအတူတူနေတဲ့လက်ကျန်တန်ရုံးစီနေတော့မှကုံညင်စလိုဖြစ်လာပြီကွာဩဘာပဲဖြစ်ဖြစ်ပေါ့ကွာတယောက်နဲ့တယောက်တီးခံမှာပေါ့တငယ်ချင်းရတယ်နော်တီးခံတာကန်းကုန်နေပြီမိမဲစဉ်းစားကြည့်ကွာဟိုဂျာနယ်ထဲမှာကွာမာကြီးကဆိုတဲ့မိမသုံးပါဘူးသုံးပါမွေးတာအဲ့ဒီတဲ့ကိုငါဖန်နဲ့အားကြလို့ငါကပါဇက်ကအော်မိတာကွာအဲ့ငါ့ကိုပြဿနာရှာရကွာတငယ်ချင်းရလေကွာကလင်းမရတဲ့သူ့အတွက်တော့မင်းပြောတဲ့စကားထိခိုက်ကြောက်ရနေမှာပေါ့မင်းဒါတော့နည်းနည်းပါနားလည်ပြီးလဲပါကွာမင်းစစ်စစ်ပြီးနားလည်ခိုင်းနေနေသူငါ့ကိုပြောရတယ်ကြည့်ဟုတ်လားသူ့ကိုကြွားခြင်းကွာကွဲခြင်းကွဲစွန့်ခြင်းစွန့်နဲ့ဟိုလုံမဆိုတဲ့ကောင်မလေးနဲ့တော့မရစေရဘူးကြည့်အဲ့ဒါသူတစ္ဆာဆိုရတယ်ကွာကဲဟောအခုဖြစ်တဲ့ပြဿနာမှာလုံမပါပါလာတာဟိုအဲ့ဒီတော့မိဘလေးကိုလောင်စာဖုံးပေးပြီးတော့ရက်ခတ်ပေးလိုက်လို့ဖြစ်သွားတာပေါ့ကွာမှန်မင်းရလေမင်းပဲလုံမနဲ့ကင်းအောင်နေပေါ့ကွာမင်းရလေငါမှနေလို့မရတာကွာဟင်ဟောပြမဟုတ်ဘူးလေမင်းရလေဘာလဲငါလုံမကိုမတွေ့ဘဲနဲ့နေနိုင်နေနေလို့ရတယ်အလုံးကြီးရမပတ်သက်ပဲနေလို့မရဘူးကွာဒီမှာတတိယခိုင်သူနဲ့ငါနဲ့မတွေ့မနေတွေ့ကိုတွေ့ရတာမင်းကိုကြည့်ရတာတော့လုံမကိုစိတ်ဝင်စားနေတဲ့ပုံပဲငါ့ကိုမှန်ပြောတယ်အမှန်တိုင်းပြောမယ်ကွာပြောလုံးမဟိုလက်လာနဲ့မတူတာတော့အမှန်ပဲလုံးဒီစေးမရှိဆိုတာတော့ဖြစ်နေပြီဒုက္ခဒုက္ခကျမမောင်ကဂျပန်ပြန်ရုပ်ချောပြင်ရတဲ့အတော့စားပြောပါခင်ရိုးသားကြိုးစားတမကောင်းတယောက်ပြဖို့လုံးဝအရေးချင်းပြည့်မိတယ်အနည်းရဲ့ဘယ်ဘက်ကဆန်းဆန်းညာဘက်ကဆန်းဆန်းကြိုက်တဲ့ဘက်ကဆန်းအဆမ်းခံတယ်ဟုတ်ပါတယ်ရှင်ဟိုသားရတယ်မေတ္တာရှိနေတယ်ဆိုတော့ဟိုတော်လေးရလေဟိုစီတူဘက်ကတမြတ္တာရှိရမဟုတ်ပါဘူး။နမ်းမဲ့တီလေးချစ်စရာဘက်ကလည်းမြတ္တာရှိပါတယ်။အပြန်အလှန်ပေါ့။ပြီးတော့သူတို့ကငယ်တငယ်ချင်းတွေဆိုတော့တယောက်ကြောင့်တယောက်ကလည်းတည်နေတာပဲလေ။သမီးလေးကတော့ဘာမှပြောမထားဘူး။ဟိုဒါပဲနဲ့လေဟိုအန်တီတို့ဘက်အနေကလည်းသမီးလေးကအရွယ်ရောက်လာပြီဆိုတော့သူ့အိမ်ဆောင်ကြီးကိုစဉ်းစားပြရမှာ။မှန်တာပေါ့အန်တီရဲ့မှန်တာပေါ့။သမီးကညာအခမ်းလင့်စင်နေဆိုတဲ့စကားလည်းရှိရဲ့လေ။ပြီးတော့ဒီခေတ်က ID ခေတ်ဆိုတော့အပြောင်းလဲရလည်းမြန်သား။လူရှုပ်လူပွေတွေကလည်းများတယ်မလားမတော်လို့လူရှုပ်လူပွေနဲ့တွေ့ရတော့မရရှိလင်လို့နဲ့တွေ့ရလို့ဆိုလို့ရှင်အန်တီတို့ပဲရင်ကျိုးရမှာကျမမောင်နဲ့ဆိုလို့ရှင်လေအန်တီတို့စိတ်ချမ်းသာမှာအသေးချာပဲတူလားဟုတ်ပါတယ်ရှင်ဟိုတားဟိုတော့လုံးဝယုံကြည်လိုက်ပါဟိုလက်လာနေမှာလည်းစုံစမ်းနိုင်ပါတယ်သူတို့နှစ်ယောက်ကမေတ္တာညနေကြဟိုအဲ့ဒီသဘောပါပဲအန်တီရဲ့သူတို့ကထုတ်မပြောကြပါပဲရှင်ကြီးကကြိတ်ပြီးချစ်နေကြတာလုံးမကလည်းမိန်ကလေးဆိုတော့တိတ်ခတ်ထိန်နေရတာနဲ့စီတူကလည်းတစ်ခါမှရည်စားမထားဘူးတဲ့သူဆိုတော့ထုတ်မပြောရရတာနဲ့အဲ့ဒါကြောင့်မလို့လူကြီးတွေဘာမှဖြစ်မဲဆိုပြီးတော့လာခဲ့ရတာမင်းနော်ရှင်းတမီးလုံးမလွတ်လိုက်စမ်းဟုတ်ကဲ့ရှင်တမီးကလည်းကြည့်လို့မတော့ပါအန်ဒီလုံးမကအိမ်မှာရှိနေရလားရုံးမသွားဟုတ်လားตั้วเลยตะมี้อ่ะโหตู้ตะเทคายย้ายรู้สุยอ่ะตั้วยันนี่ไอ้หูวินล่ะล่ะคะนะเฮ้อ้าสุอดอเว้ยบ่โหจม่ชวยมาเลยบลาช่อเลยสุเราตะคาได้จี้ตัวอ่ะบ่เมตะมี้ก็ขอเลยซอเอาแต่ตะมี้ตะมาแอ่แต่ดิยอกนี่ลูลาบ่าวงั้นเมเดี๋ยวก้าวเลยเนาะမတွေ့ရကြလို့လားမသိဘူးပူပြီးလှလာတယ်ထိုးလေးဒါသမီးပြောတဲ့နမ်းမေတီဆိုတာလေသမီးလေးကချောလိုက်တာကွယ်ဒါကြောင့်ตาချစ်တာနေပါရှင်ဟိုအန်ဒီကလေစီသူရဲ့မေမေပါအော်ဟုတ်ဟုတ်ကဲ့အန်ဒီဟိုတွေ့ရတာဝမ်းသာပါတယ်သမီးကိုပြောအောင်မယ်မန်စီတို့ဘက်ကလေသမီးကိုစစ်စစ်တောင်းများမှုတွေတဲ့အလားလာကန်းလန်းညတာတဲ့သမီးတို့ဘောရှင်ဟိုစီတူကလှလိုက်ရမှာလေအဲ့ဒါလုံမနဲ့စီတူနဲ့ဟိုနင်းနေတော့ဘယ်လိုဖြစ်လို့တမီးတို့ရှင်ကတန်ရုံးစင်ရှိကြတာမဟုတ်ဘူးလားဒါကြောင့်မလို့သူတို့ဘက်ကနေပြီးတောင်ရဆက်ဆက်ဖို့အတွက်လာကန်းလန့်တာလေမဟုတ်တာမေရဲ့စီတူနဲ့တမီးနဲ့တငယ်ချင်းမှအရင်းကြီးဘယ်လိုမှမပတ်သက်ပါဘူးမေရဲ့မရှက်ပါနဲ့လုံမရဲ့ဟိုစီတူကလှလောက်အကုန်ပြောထားပြီးသားပါဟုတ်ပါရဲ့သမီးရဲ့ဟိုသမီးဘက်ကလက်ခံမယ်ဆိုလို့ရှိရင်လေအန်ဒီတို့ဘက်ကတိတ်နောက်တင့်တယ်ဖြစ်အောင်ဆောင်ရွက်ပေးမှာပါကျမလည်းအယံအောင်အံ့ဩသွားတာလန့်လည်းလန့်သွားတယ်နောက်တော့မှဒီကိစ္စမလာလုံးဆိုလူကြီးလုပ်ပြီးစီစဉ်လာရဲဆိုတော့သိရတယ်ကျွန်တော်အောင်းလာရတာဗျာ
ျွန်တော်တကယ်အားနာတယ်ပါဗျာဒီကိစ္စရောကျွန်တော်အခုမှသိရတာဗျာမင်းပါဗျာတော်တော်ပြစ်လန်နာရှာတယ်မင်းမကျွန်မမိမိရလေချက်ဆိုရင်နှစ်ခွက်ကမိတောက်တဲ့လူသားမျိုးအဲ့တော့မလာလုံးဆိုဘလို့ရည်ရွယ်ချက်နဲ့လုပ်တယ်ဆိုတော့သူကသဘောပေါက်တယ်အဲ့တော့ပို့ပြီးစိတ်ဆိုးတာပေါ့ဒုက္ခပဲဗျာဘလို့လုံးဝမလုပ်မသိတော့ကျွန်တော်လေကျွန်တော်လုံးမအိမ်လိုက်လာပြီးတော့လုံးမအမေကိုကျွန်တော်တောင်းမှန်မရမလားကျွန်တော်အားနာလို့ဗျာနေပါစေဟိုအဲ့လောက်တော့မလိုပါဘူးဟာဒီမိမဗျာဒီမိမတို့ဒီတစ်ခါတော့လုံးဝခွင့်မလို့တော့ရှုပ်လုံးဝကြီးရဗျာအဲ့လောက်ကြီးလဲစိတ်ဆိုးပြီပါနဲ့ကိုဥကရေဟိုကျမကမိမိနဲ့ကျမနဲ့ကြားမှာနေရာခတ်ပြီးတော့လေတမျိုးဖြစ်သွားမှာဆိုလို့ပြောပြတာပါနောက်တခါဒီမင်းမအဲ့လိုမျိုးထက်မလို့စီရအောင်ဗျာအေးသူအဲ့လိုမျိုးထက်လို့ခဲ့ရင်လေအဲ့ဒါကျုံလည်းမဆိုင်တော့ဘူးဗျာဟုတ်တယ်ဒီတခါကျုပ်သီးမခံနိုင်တော့အဲ့ဒီမင်းမကိုကျုပ်꽈မယ်ဗျာ꽈ပြစ်မယ်အဲ့လိုတော့မလုပ်ပါနဲ့ကိုဥကရဲ့ဟိုသူကမင်းမပဲဟာခမရလေမင်းမမလို့꽈မယ်လို့ပြောတာပါဗျာခမရရောက်ချားဆိုရင်ဗျာဟုတ်ဘူးလေကျမပြောတယ်မိန်းမဆိုတာဟိုမိန်းကလေးမလို့အူတိုပြီးတော့အခုလိုဖြစ်သွားတာလို့ပြောတာပါကိုကအမားကြီးလုံးမမဆိုးလို့ပါမားစရာကြောင်းမရှိဘူးဒီမှာဒါအူတိုတာမဟုတ်ဘူးဗျဒါစော်ကားတာခင်ဗျတော်တော်အာနာနေပြီဗျာတော်တော်ကြီးကိုအာနာနေပြီရပါတယ်ကိုကရဲ့ကျမဘလို့မှသဘောမထားပါဘူးဟိုကျမအတွက်လည်းအဲ့လောက်ထိခံစားမနေပါနဲ့နော်မဟုတ်ဘူးလို့မှာကျွန်တော်တို့အိမ်တော်ကြီးကြောင်းခင်ဗျမသိဘူးကျွန်တော်ညောင်ကလူကြီးချင်းသဘောတူလို့ယူထားကြတာကျွန်တော်သူနဲ့လက်မထက်ခင်မှာတော့မနဲ့ကျွန်တော်နဲ့ကိုလူကြီးချင်းသဘောတူပြီးစကားတွေပြောကြတယ်ဆိုတော့ကျွန်တော်မသိဘူးကျွန်တော်မသိဘူး तू ကသိတယ်အဲ့တော့သိလို့ तू ကအခုတမင်လိုက်ပြီးပြဿနာရှာနေတာကျွန်တော်သိရခိုင်တယ်မူရကဲပါဘလို့ပဲဖြစ်ဖြစ်ပါဟိုလင်းနဲ့မရပဲဖြည့်ရှင်းလိုက်ရင်လည်းပြီးသွားမှာပေါ့ကျုပ်တီးခံတဲ့အတိုင်းတော်လည်းကြော်လာခဲ့ပြီပါဘီအခုကကြောက်ကြောက်လည်းနေမဟုတ်တော့ဘူးညာမဆိုင်တဲ့လူရဲ့တိတ်ခေါ်ပါသူရောပြီးစော်ကားနေတာပြက်ပြီညာကျွန်တော်နဲ့အဲ့ဒီမိမနဲ့လုံးဝပြက်ပြီဟိုကိုကဒီမှာကျွန်တော်ပြောရဆောင်တဲ့တခါလေးဆက်ပြောရတော့မယ်ဗျာအမလီဖရဖရသူမိမနဲ့စိတ်ဆိုးတာနေပဲငါ့ကိုဘာများပြောမလို့လည်းမသိဘူးကျွန်တော်နဲ့ကျွန်တော်မိမနဲ့ပြက်ဆဲတဲ့ကိစ္စပြီးသွားရင်ကျွန်တော်ဘောကကျွန်တော်ဘောအစ်တစ်ကလည်းပြန်ဆမယ်ကျွန်တော်ဘောဟောင်းမှာဖားခဲ့တဲ့အမားတွေကိုကျွန်တော်ပြန်ပြင်းမယ်အဲ့ဒီအခါကျရင်လေဟိုလုံမကျွန်တော်နဲ့အတူတူဟိုလက်တွဲပြီးတော့ကျွန်တော်ကူညီပေးပါလို့နော်အားနာရရတကယ်ကိုအားနာတော့ဗျာကိုကိုင်ကျွန်မသိခါကြမှာတော့ရှင်ထက်မပြောတော့ဘူးလားရှင်လဲလေမလာလုံးဆိုရင်ယောက်ျားလို့မပြောရတော့တော့ကိုဦးကြောင်ကြောင်နိုင်နေတယ်မဖုန်းပြန်လာပြီတော့ပြောပြအောင်မသိလားဝမ်းသာစရာဝမ်းသာစရာဟိုလုံးမတယောက်လေစုံတော့မသိလားဟဲ့ပိုကြီးလာပြောမနေနဲ့ဒီနေ့လုံမအိမ်ကိုသွားပြီးတော့လုံမရောသူ့မရောငါရောအချက်တခွအကျိုးနဲ့ပြောင်းနေလောက်ခဲ့တယ်မလားဟမ်ဟုတ်တယ်မလားအဲ့လိုလိုဘသူကပြောတယ်သူပြောတယ်မပြောတာအရေးမကြီးပါဘူးနေဟုတ်လားမဟုတ်လားပဲငါ့ကိုဖြေအဲ့ဒါဖလှနဲ့မဆိုင်ပါဘူးစီတူကိစ္စပဲဘာစီတူကိစ္စလဲအနစ်ရောဖြစ်တာနင်းတို့ဖြစ်တဲ့ကိစ္စဟုတ်တော့ဘာဖြစ်လဲစီတူလည်းမိမကောက်ရမယ်ကိစ္စဟိုတယောက်လည်းယောက်ျားကောက်ရမယ်ကိစ္စပဲဟောထုံစံမလှလားနင်းရဲ့ရည်ချက်ကိုငါသိတယ်နင်းစိတ်ဓာတ်အဲ့လောက်မဖြူစင်ဘူးနင်းစင်တာလည်းအဲ့လောက်မကောင်းဘူးရှင်ကျမောက်လာပြီးမဆွတ်ဆွဲနဲ့နော်ပါလေဟိုတယောက်ယောက်ျားရတော့မှာမလို့ရှင်မခံနိုင်ဖြစ်နေရလားသွင်းယူသွင်းတမ်းဖြစ်နေရလားဟုတ်လားညတော့စိတ်ကုန်နေပြီတော့ဟုတ်လားတော်တော်စိတ်ကုန်နေပြီတော့ကျမတော့လေကုံစရာစိတ်ကိုအဆကနေအောင်မရှိခဲ့တာသိလားလုံးဝပဲ
ငါလည်းလုံးဝပဲလုံးဝပဲငါလည်းလာလာမင်းစကားကိုမင်းမှတ်ထားလို့မင်းနဲ့ချင်ကြရင်ရှေ့နေဦးအောင်မင်းကိုငါဒီအိမ်ကိုလွတ်လိုက်မင်းနဲ့ငါနဲ့ကွာရှင်းဖို့အတွက်ကွာရှင်းစာချုပ်မှာမင်းလက်မှတ်ထိုးပေးလိုက်ငါအခုတင်လာတော့အိမ်မှာသွားနေမယ်မင်းအဲ့လောက်မှမကြင်နဲ့သေးဘူးဆိုရင်မင်းနဲ့ငါတရားယူမှာထိတ်တိတ်တွေ့ရုံပဲရှိတော့ကျမတပေါ်တူတယ်မနှက်ဖန်ကြရင်လားဥအောင်မြင့်ကိုလွတ်လာကျမလက်မထိုးပေးလိုက်မင်းကငါတိတ်ကြည့်မရတော့ဘူးဘာဖြစ်လို့လဲမင်းငါ့အိမ်ရောက်တော့၃ရက်ရှိပြီကောင်းကောင်းလဲမစားကောင်းကောင်းလဲမအိတ်နဲ့ဒီအာတုဝစတိုင်နဲ့ကြီးပဲမင်းတော့မင်းမကြိုက်ဘူးဆိုရင်ငါပြောင်းမိမှာမို့လားတော်ငါအမေတို့အိမ်လုံးပြင်ချင်တခြားတနေရာငါပြောင်းလိုက်မယ်နော်ဟာငါကမင်းကိုအိမ်ပြောင်းခိုင်းနေတာမဟုတ်ဘူးမင်းရဲ့စိတ်ကိုပြောင်းခိုင်းနေတာမင်းတို့ပြောတော့ကွာချင်းပြက်ဆဲကြမယ်ဆိုဟာအခုကြလွယ်ငုတ်တုတ်မေးလို့လှလာလေအတန်တိတ်မင်းတို့အခုဘာဆက်လုပ်ကြမလဲငါ့ကိုပြောငါဘာလုပ်ပေးရမလဲပြောလှလှကိုခေါ်ပြီးတရားသူကြီးရှေ့မှာမင်းတို့နှစ်ယောက်စုံပြီးတော့ငါအတိတ်သက်တင်နေရမှာလက်မှတ်ထိုးပေးရမလားပြောဒါမှမဟုတ်လုံမောက်ကိုတွားခေါ်ပေးရမလားမင်းစံနာထဲမှာရှိတဲ့တဲ့ငါ့ကိုပြောဟဲ့ဒီမင်းစိတ်ထဲမှာဘာတွေဖြစ်နေလဲဘာတွေရှိနေလဲဘလူခံစားနေရလဲဆိုတာမင်းကိုမင်းမသိပေမဲ့ငါတော့သိနေတယ်မင်းသိတယ်သိတယ်ဘာသိတယ်မင်းကြောက်နေရမလားဟုတ်တယ်ဗောဟုတ်တယ်ငါတို့နဲ့ရင်ဆိုင်အောင်ကြောက်နေမဟုတ်ဘူးမဟုတ်မင်းတကယ်တမ်းကြောက်နေရလှလှနဲ့ခွဲရမအောင်မင်းကြောက်နေတာအခုချိန်ဆိုလှလှရောလုံမရောမင်းကိုစောင့်နေကြမှာမင်းဘာလုပ်မှလဲပြောပြက်ပြက်သားသားမင်းဆုံးဖြတ်နော်လုံမစီသွားမှာလားလှလှစီပြန်မှာလားလှလှစီကိုပြန်ရင်သူကငါ့ကိုကွာချင်းစားချင်းမှာလက်မထိုးခိုင်းမှာကွာအေးလေမင်းမဲကွာချင်းပြက်ဆဲမယ်ဆိုအခုလောက်ဆိုအစင်းသေးဖြစ်နေလောက်ပြီမင်းရယ်ကွာဟိုဟာလေးငားလေဟိုငားကအခုကြတော့ကွာဟိုဟာလေးပြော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 လေကဲပြောပါဦးငားလားလားမကွာချင်တော့ဘူးကွာဟဲ့ဟဲ့မင်းမကြီးတယ်လေကွာဟဲ့မင်းမင်းပြောဆိုလေငားပြောသေးတယ်ကွာတင်းကငေါကဲကဲပါဦးကွာငားလေးငားလားလားနဲ့မခွဲနိုင်ဘူးကွာသူပွားစီပွားစီလောက်တာလေးတွေသူငါ့ကိုရန်ဆောင်တာလေးတွေသူငိုတာလေးတွေအဲ့ဒါလေးတွေငါပိုင်ဆိုင်ရှင်နေကွာအဲ့ဒီပုံစံလေးတွေ ያ အရင်ချစ်ဆက်ကောင်းတာကွာအဲ့ဒီပုံစံလေးတွေမရှိဘဲနဲ့ငါမနေနိုင်ဘူးကွာငါအဲ့ဒါနဲ့လည်းငါအဝေးမခံနိုင်ဘူးအဲ့ဒါအချစ်ကွာအချစ်ဟုတ်တယ်မင်းရင်ထဲမှာတကယ်တော့လှလှကိုချစ်နေတာအဲ့ဒီတော့မင်းလှလှကိုရွေးမလားလုံမကိုရွေးမလားမင်းကလေထက်လာဘယ်ယူမှာဘောကထက်လာငါမင်းမှာမင်းနှလုံးသားကိုမင်းနားလေသွားပြီကွာမင်းတို့ငါဝမ်းသာပါတယ်ကွာ Congratulations တင်ငယ်ချင Thank you.
ကျွန်တော်အရင်အားနာတယ်ဗျာကျွန်တော်တကယ်ကိုအားနာတာပါဘာလို့လဲကောကရဲ့ကျွန်တော်ခမရအောင်အားနာနေတာကျွန်တော်ယောက်ျားမဆန်သလိုဖြစ်သွားတယ်ဗျာကျွန်တော်ဘလို့အားနာလို့အားနာမှနေနေနေပါဦးကောကရဲ့ကောကကကျွန်မကိုအဲ့လောက်အားနာနေအောင်ဘာတွေများပြောခဲ့လို့ဟေးမုကျွန်တော်ဟိုမဲ့လမောက်ပြောခဲ့တယ်လीဟိုကျွန်တော်နဲ့လှက်လှနဲ့ပြက်ဆဲပြီးသွားလို့ရှိရင်ဟိုကျွန်တော်ရှေ့ဆက်လျှောက်မဲ့ဘဝအတွက်မှာခမရနဲ့လက်တွဲမယ်လို့ကျွန်တော်ပြောခဲ့တာလीဩဒါများရှင်ရှင်နဲ့ကျမနဲ့မိတ်ဆွေတွေပဲဟာဘဝဟောင်းမဲ့ဖြစ်ဖြစ်ဘဝတက်ပဲဖြစ်ဖြစ်အတူတူလက်တွဲပြီးလှုပ်လှုပ်ရမှာပဲလीဟုတ်တယ်မလားအာဟုတ်တယ်နော်ဟုတ်တယ်ခမရမှန်တယ်ဟိုဒီပြီးတော့ကျွန်တော်နဲ့လှလှနဲ့လေလीဟောမပြတ်တော့ကောင်းတာဗောအာဒါအရင်ကောင်းတာဗောမင်္ဂလာပဲဟာဟုတ်တယ်ဗျကျွန်တော်တကယ်ကြီးကလည်းကျွန်တော်အဲ့လိုပဲပြောတယ်ဟိုဒါမင်္ဂလာပဲတဲ့ဒါမှန်မဲ့လေကျွန်တော်ဒီကနေပြန်ရင်လေလက်လောက်ကိုသွားတောင်းမှန်ပြီးတော့ချော့မလို့ကိုကလည်းကိုမင်းမကိုချစ်နေမှတိသွားပြီပေါ့အဲ့ဒါပြောမှာအားတော့နာတယ်ဗျာဟောလေယူတော့တော့လေမိဘတွေပေးသားလို့ဆိုပြီးကျွန်တော်တို့ကယူကြတာခုကြမှကျွန်တော်ဘာလို့ပြောမှမသိဘူးဘာခက်တာမလို့လဲကိုမင်းမကိုပြောရပဲမိမရေညို့ငါချစ်ပါတယ်ဆိုပြီးပြီပေါ့ခင်ဗျားပြောတော့လွယ်သေးဗျာကျွန်တော်တို့ကလေလင်မယားဖြစ်တာကြားလာပြီအခုမှကိုမိမကိုချစ်တယ်လို့ပြောမှာကျွန်တော်သူ့အားနာလို့ဟောကို့အုပ်ကလည်းကိုမိမကိုချစ်တယ်လို့ပြောတာဘာအားနာကြလို့လဲဒါမင်္ဂလာစကားပဲဥစ္စာမင်္ဂလာစကားဆိုလို့လေကျွန်မကို့အုပ်ကပြောပြအောင်မယ်ကျွန်မမနေ့ကမနာလုံးဆိုရဲမအောင်လေစီသူ့ကိုလက်ထပ်ဖို့လက်ခံလိုက်ဟာဟာတေးပြီဟာဗျာအားနာစရာကြီးဗျာဟာဘာဖြစ်လို့ရောအော်ဒါကျွန်တော်မိမကြောင့်ကျွန်တော်သိတာဗောမှုခက်မကြိုက်မယူနဲ့လीဗျာတစ်ဖက်ကိုအားနာရကောင်းတယ်လည်းမဟုတ်ပါဘူးအော်ရှေ့ကလေဟိုဒီကိစ္စမလှလို့ဆိုကြောင်ဖြစ်တာမဟုတ်ပါဘူးဟိုစီသူနဲ့ကျမနဲ့ငယ်တငယ်ချင်းနေလीတယောက်ကြောင့်နဲ့တယောက်အကုန်သိတယ်အခုသူ့ဘက်ကလိုလိုလားလားဖွင့်ပြောလာလို့ကျမဘက်ကလည်းလိုလိုလားလားလက်ခံလိုက်တာအဲ့လိုလားအဲ့ဒါဆိုရင်တော့ဝမ်းသာစရာပဲဗျာကျွန်တော်ဒါတကယ်ကိုမင်္ဂလာတင်းမယ်ဟမ်မေခုမှပဲဒီနေ့ကအလုံးတွေရောအပြားတွေရောကြာသွားတော့တယ်ဗျာကြာသွားပြီဆိုရင်လည်းအခုအိမ်မြန်မြန်ပြန်ပြီးတော့ကိုမိမကိုချစ်တဲ့ကြောင့်တော့ပြောတော့နော်မိမချင်းကျမသိပါတယ်မလာလုံးဆိုရလဲကိုကောင်ကြိတ်ပြီးချစ်နေတာ तू ကကျွန်တော်ကိုခင်ဗျဟိုကောဟုတ်ရလားဗျာဟမ်ကိုကောင်ရှင်လေးအလုံးမှာတော်တယ်လားတခြားနေရာမှာတော်တော်ညံ့သေးတာပဲနော်ညံ့တာမှရှင်ချာနေအောင်ညံ့တာအဲ့နေရာမှာလေမလှလုံးဆိုရင်မလို့ရှင်းအောင်ချက်နေတာတခြားသူသာဆိုရင်ရှင်းမြောင်းနေရပလားကြာပြီဟလာဟလာလုံးနေနဲ့အခုကိုမိန်းမကိုမြ мян သွားချော်တော့တော်မယ်တော်မယ်အော်မင်းတို့မကျွန်တော်အားနာတယ်ဗျာဟိသွားတော့မယ得了。咋了？前年扫土衣。咋撇了？扫土了，跑路呀？谁把别人拉路的？我哩，咋了呢？哦，我先扫出来一个啦。妈，省点呗。哟。他妈的，谁？ပြဲပြဲလာလေးလာလေးမမြင်ဘူးလားမရှိအားမရှိရင်တရားရုံဘလို့သွားမှာလဲတရားရုံမသွားတော့ဘူးလေးလာလေးဘာရှင်ဟုတ်တယ်ကိုကလေဟို
လာလာနဲ့အတူတူနေမလို့ပြန်လာတာဘာလုပ်ဖို့ဟုတ်တော့လေမိမစီပြန်လာတာပဲမိမနဲ့အတူတူနေချင်လို့ပေါ့ဘာလို့အတူနေရမှာရှင်လှေကားသုံးထစ်စင်းမိကြရာကျမအပြူပြန်ဖြစ်နေတာဒီတိုင်းလည်းမကောင်းလားလှလာရဲ့အဲ့လိုအဲ့လိုမျိုးမလုပ်ပါနဲ့လှလာရဲ့ကိုကလေလှလာရဲ့အဲ့ဘွေးပြီးတော့ကိုဘလို့မဟိုနေနေလို့လေလှရှိတယ်လှရှိတယ်ဟာအဲ့လိုလှလာကတမင်ပြောနေတာပေါ့ဟုတ်တယ်လားဟမ်လကားလူအခုချိန်နဲ့သူများယူနေမှာဘာရှိလဲမသိဘူးဟုတ်လို့မရတော့ဘူးမလို့မလို့မလို့တရားဝေးသွားလိမ့်မယ်ပြီးတော့လွတ်သွားမှလည်းဆိုလို့မလို့ဘူးကဲလုံးဒီမှာပြောစရာရှိလို့ဟင်ဟဲ့လိုက်ဟာဟုတ်ကဲ့ကိုမလည်းပြောစရာရှိတယ်ကိုမလည်းပြောစရာရှိတယ်အဲ့ဒါလက်လိုက်ရင်ပြောမယ်မှန်ပါလေကိုရင်ပြောမယ်လေဟို gentleman first ပေါ့နော်lady first လို့မဟုတ်ဟဲ့လားလေကိုအရင်ပြောချင်လို့လားလားရေနော်ပြောပြောပြောဘာပြောမှလဲပြောကိုလေးလက်လောက်ချစ်တယ်အရင်ဝင်ချစ်တာတကယ်ပြောတာကိုပြောပြသားပြီလာလေပြောဟင်းလာလေကိုဝရှိနေဟမ်ဘာဖြစ်သွားတာလဲဘာဖြစ်တာလဲဘာဖြစ်တာလဲဘာဖြစ်သွားတာလဲဘာဖြစ်တာလဲဟုတ်လေဟုတ်လေအေးဘာပြောလိုက်တာလဲဘာပဲလာလဲလို့ဟဲ့လာလာကကိုယ်ရှိသွားပြီလို့ပြောရလေဘယ်သူနဲ့ရရလဲဘာဟဲ့ကျမရှင်နဲ့မရဘူးကျမဘယ်သူနဲ့ရမှာတော့မဟုတ်ဘူးလေကိုကအိမ်မွားဆင်းသွားတာလေအိမ်မွားဆင်းတာဘယ်နည်းမလို့လဲကျမဘယ်သူနဲ့ဖောက်ပြန်မှာလဲပြောကြပါဦးမဟုတ်ပါဘူးလားဟဲ့မဟုတ်ပါဘူးဟိုတက်ဆုံးကိုကလေးပေါ့ဟဲ့တက်လာကိုကလေးပေါ့လို့ဟုတ်လားဟုတ်တယ်လေဟာဟောဝါတာလာလာရဲ့ဝါတာလိုက်တာအမေတို့တည်ပြီလားမင်းတို့တည်ပြီလားမသိသေးဘူးဆလာတော်မှာတည်ရလေးရက်ပဲရှိဟောဟောလာလေမင်းမဟာနင်ဟင်းနင်ပြောစရာကျန်နေဘာလဲပြောလေပြောဟင်းဒီဟောမှာရှက်ကိုတည်ရတုံးမှာဘူးမလားတုံးမှာဘူးဘောလုံးဘောလုံးတည်တုံးမှာဘူးလို့တည်အောင်မှာလေဟုတ်ဘူးဘာလဲဟလာမောင်ကိုချစ်တယ်မောင်ကိုချစ်တယ်မောင်ကိုချစ်တယ်ဟာဟာမောင်ကိုချစ်တယ်မောင်ကိုချစ်တယ်